ကျွန်မတို့ဒီနေ့စေတသိက်ပိုင်းစတင်มาဖြစ်ပါတယ်ရှင်ဒီမှာပထမဆုံးစိတ်ပိုင်းပြီးသွားပါပြီစေတသိက်ပိုင်းဟာဒီမှာပထမဆုံးရဲ့ဒုတိယပိုင်းဖြစ်ပါတယ်တင်းကျို၉ပိုင်းရဲ့ဒုတိယပိုင်းလည်းဖြစ်ပါတယ်ရှင်စေတသိက်ပိုင်းကိုကျွန်မတို့လေ့လာတဲ့အခါမှာတင်ရိုးစရာကြီးနှစ်ခုနဲ့လေ့လာမှာဖြစ်ပါတယ်တံမျောကနီးတင်ရိုးစရာနဲ့တင်ဃာနီးဆိုရဲဇာယီနှစ်ခုနဲ့လေ့လာมาဖြစ်ပါတယ်တံမျောကနီးဆိုလိုဇာယီမှာဆိုရင်စေတသိက်တွေကိုမူတည်ပြီးတော့စိတ်တိုးနဲ့ရှင်တွဲတဲ့နီးဖြစ်ပါတယ်နီးပေါင်း16နီးရှိပါတယ်ရှင်တင်ဃာနီးဆိုလိုဇာယီမှာဆိုရင်စိတ်တွေကိုမူတည်ထားပြီးတော့စေတသိက်တို့နဲ့ရှင်တွဲတဲ့နီးဖြစ်ပါတယ်နီးပါ33နီးပါရှိမှာဖြစ်ပါတယ်ပထမဆုံးကျမတို့ဒီနေ့လေ့လာမှာကတံမျောကနီး16နီးဆိုလိုစရာကြီးကိုလေ့လာမှာဖြစ်ပါတယ်ဒီနေရာမှာစေတသိက်ကိုပေါင်းတဲ့အခါမှာစေတသိက်ဒီပါဠိစကားလုံးကစေတသိကနေလာရတဲ့ကြောင့်စေတသိက်ကိုပေါင်းတဲ့အခါမှာကာကြီးနဲ့ပဲတတ်ရပါမယ်ရှင်ตาลงนี้ติงกาจีตัดเต็มเลยป้องมามั้ยเสี่ยมายีแลสိတ်ป้ายมาตรงอ่ะရှင်းပြပြီးသားဖြစ်ပါတယ်ရှင်จม้าโหสิตะไบตันโยกานี้16นี้ญาติโยมไม่เล่ล่ะมีธรรมเมษวยเมียมัสสุสาโอสาเนนา39เลโหជីไปပါရှင်มัสสุสาโอสาเนนา39มาစေတသိက်လက္ခဏာ၄ပါးတံမျောကလက္ခဏာ၄ပါးစေတောယုတ်တလက္ခဏာ၄ပါးလို့ခေါင်းစဉ်လေးတွေ့ပါမယ်အဲ့ဒါစေတသိက်လက္ခဏာ၄ပါးတံမျောကလက္ခဏာ၄ပါးတနည်းစေတသိက်အင်္ဂါ၄ပါးတံမျောကအင်္ဂါ၄ပါးဖြစ်ပါတယ်ကျွန်မတစ်ခေါက်အရင်ဆုံးပူဇော်ပြပါမယ်ရှင်ဧကောပါဒာစိတ်နှင့်အတူဖြစ်ခြင်းเอกนิโรธาစိတ်နှင့်အတူချုပ်ခြင်းเอกရမဏစိတ်နှင့်အာယုန်တူခြင်းเอกဝိတုကစိတ်နှင့်မိယာတူခြင်းဒီနေရာမှာนิโรธาသည်ပါဠိစလုံးဖြစ်တဲ့ကြောင်းนิโรธาလို့မဖတ်ရပါဘူးนิโรธาလို့ပါဠိစကားလုံးအတန်အာဗံလေးနဲ့ဖတ်မှာဖြစ်ပါတယ်ရမဏမှာလဲရမဏလို့မပူဇော်ရပါဘူးရှင်ရမဏလို့ပါဠိစလုံးအတန်လေးနဲ့အတန်ထွက်နဲ့ပူဇော်ရမှာပါရှင်ဒီမှာတစ်ခေါက်ပြန်ပူဇော်ပြပါမယ်ရှင်เอกौปาฑาစိတ်နှင့်အတူဖြစ်ခြင်းเอกนิโรฑาစိတ်နှင့်အတူချုပ်ခြင်းเอกရမဏစိတ်နှင့်အာယုန်တူခြင်းเอกวิทุกาสิ้นเนมีญาตุเจปองเสตไตลักษณะ4บาตันโยกะลักษณะ4บาตะนีเสตไตอิงกา4บาตันโยกะอิงกา4บามาเมสุเนตุดุปูโซบาเมရှင်เอกงปาดาสิ้นเนอตุผิชินเอกนิโรธาสิ้นเนอตุชุบเชเอกรมณะสิ้นเนอายุตุเชเอกวิทุกาสิ้นเนมียาตุเชบาสิตะไตลักษณะ4บาตัญโยกาลักษณะ4บาตะนีสิตะไตอิงกา4บาตัญโยกาอิงกา4บาအမမေဆွေကြီးတစ်ခေါက်ပူဇော်ပေးပါဦးရှင်ဧကောပါဒစိတ်နှင့်အတူဖြစ်ခြင်းဧကနိရောဓစိတ်နှင့်အတူချုပ်ခြင်းဧကရမဏစိတ်နှင့်အာယုန်တူခြင်းဧကဝိတုကစိတ်နှင့်မိယာတူခြင်းဘာဖြစ်လဲလက္ခဏာ၄ပါးတံယောကလက္ခဏာ၄ပါးတဏီစေတေတိမာလေးပါတဏယောကတိမာလေးပါဘုရားလေးကိုကျွန်တော်တို့စလုံးပေါင်းလေးရေးပြီးတော့ကျက်ပေးပါရှင်ဆောင်းမွေးမှာမေးတတ်ပါတယ်
စလုံးပေါင်းလေးတွေပါတရားစာရဲ့နဲ့ရေးပြီးကြက်မှမှတ်မိပါပါဒီတိုင်းပဲဆိုလို့ရှိရင်စလုံးပေါင်းကမှားသွားတတ်ပါတယ်နော်တစ်ခေါက်တူပူဇော်ပါမယ်ရှင်ကျွန်မတစ်ခါလေးကြက်ပေးပါမယ်နော်ဓမ္မမိတ်ဆွေတို့စေတသိက်လက္ခဏာ၄ပါတမယောဂလက္ခဏာ၄ပါအတူတူပူဇော်ပါမယ်စေတသိက်အင်္ဂါ၄ပါတမယောဂအင်္ဂါ၄ပါဧကုံပါဒာစိတ်နှင့်အတူဖြစ်ခြင်းဧကနိရောဓာစိတ်နှင့်အတူချုပ်ခြင်းဧကရမဏစိတ်နှင့်အာယုန်တူခြင်းဧကဝိထုကစိတ်နှင့်နိယာတူခြင်းပေါင်းစေတသိက်လက္ခဏာ၄ပါတမယောဂလက္ခဏာ၄ပါတဏီစေတသိက်အင်္ဂါ၄ပါတမယောဂအင်္ဂါ၄ပါဓမ္မမိတ်ဆွေများဆိုရိုးစရာကိုကြည့်ပေးပါမယ်နော်စေတသိက်ပိုင်းတမယောဂနီး16နီးဆိုရိုးစရာကြီးကိုကျွန်တော်ပထမဆုံးလေ့လာပါမယ်တမယောဂနီး16နီးစရာကြီးမှာဆိုရင်ဘယ်ဘက်အစွန်ဆုံးမှာစေတသိက်အမည်များဆိုပြီးတော့ကံလန့်ဖြတ်ရေးထားပါတယ်စေတသိက်52ပါးကိုကံလန့်ဖြတ်ပူဇော်ပေးထားတာဖြစ်ပါတယ်ညာဘက်မှာဆိုလို့ရှိရင်စိတ်ပိုင်းစရာစိတ်ပိုင်းစိတ်အကျဉ်း89 121ပါးကိုကာမစိတ်54ပါးတကံမဟကုံစိတ်29ပါးကိုတကံလောကုတ္တရာစိတ်အကျဉ်း၈ပါးအကျယ်၄၀ပါးကိုတကန့်ဆိုပြီးတော့ဒုရအုပ်စုကြီး၃စုနဲ့ခွဲပြီးတော့ပူဇော်ထားပါတယ်ရှင်။ကျမတို့ပထမဆုံးတမယောဂနီယာဆိုရင်စေတသိက်တွေကိုအမည်တွေကိုပေးထားပါတယ်။စေတသိက်တွေနဲ့ရှင်စေစိတ်တွေကိုမူတည်ထားပြီးတော့စိတ်တို့နဲ့ရှင်တွဲရောနီးပါ။နော်။ဒီကနေ့ပထမဆုံးကတော့ပထမဆုံးကစေတသိက်အမည်တွေပေးထားပါတယ်။အဲ့မှာအုပ်စုကြီး၃ခုနဲ့လေးလာပါပဲเนาะတမယောဂနီး16နီးကိုလေးလာတော့မယ်ဆိုရင်ကျမတို့ဒီအုပ်စုကြီး၃ခုနဲ့လေးလာပါမယ်ပထမအုပ်စုကအညာတမန်စေတသိက်73ပါးတအုပ်စုဒုတိယအုပ်စုကအာကုတ္တစေတသိက်14ပါးတအုပ်စုတတိယအုပ်စုကဆိုရင်သောဗနာစေတသိက်25ပါးတအုပ်စုဆိုပြီးတော့ဘောင်းစေတသိက်52ပါးကိုကျမတို့အုပ်စုကြီး3ခုနဲ့လေ့လာရမှာဖြစ်ပါတယ်။ပထမဆုံးအညတမန်စေတသိက်73ပါးအုပ်စုကိုကျမတို့ပူဇော်ပါမယ်ရှင်။အညတမန်စေတသိက်73ပါးမှာဆိုလို့ရှိရင်လေအုပ်စုငယ်လေးနှစ်ခုနဲ့ကျမတို့ပြန်ခွဲထားပါတယ်။ခွဲပြီးလေ့လာပါမယ်။ပထမအုပ်စုသည်တပ္ပစိတ်တပါဌာရဏစေတသိက်9ပါးစလုံးပေါင်းလေးကျမဒီမှာရေးပေးထားပါတယ်တပ္ပစိတ်တပါဌာရဏเนาะဓမ္မမိတ်ဆွေရဲ့စာရွက်လွတ်တဲ့နေရာလေးမှာခဲလေးနဲ့ပါလေးရေးထားပေးပါเนาะတပ္ပစိတ်တပဲဒီမှာပါပါတယ်ပါဌာရဏစေတသိက်9ပါးဆိုပြီးရေးပေးထားပါပါဆိုလို့စရာကြီးရဲ့ဓမ္မမိတ်ဆွေရဲ့ဘဲဘက်အချမ်းမှလည်းစာရွက်အလွတ်ရှိရနော်အဲ့ဒီမှာလည်းရေးလို့ရပါတယ်ခဲတံလေးနဲ့ပဲရေးပြပါဘောပန်တဲ့ဆိုမှားသွားရင်ဖြည့်အညစ်ပတ်သွားမှာဆိုလို့ပေါ့နော်တပ္ပစိတ်တာပါရာရဏစေတသိက်အုပ်စုငယ်လေးရဲ့ပကိန်းစေတသိက်6ပါးရဲ့ဆိုပြီးတော့အညတမန်စေတသိက်မှာ73ပါးရှိပါတယ်ဒီနေရာမှာလဲအညာတမန်စေတသိက်မှာဆိုလို့ရှင်လေပါဠိစလုံးကနေလာရတဲ့ကြောင်းအညာတမန်လို့မပူဇော်ရပါဘူးရှင်အညာတမန်လို့မပူဇော်ပါဘူးအညာတမန်လို့ပူဇော်မှာပါနော်အာရေအာညာဒီညာလေးဤညာလေးနှလုံးဆင်ထားတာပါအဲ့တော့အာလေးကိုအပေါ်ကညာလေးနဲ့တိုက်တဲ့အခါမှာအင်ဆိုပြီးတော့ဖြစ်ပါမယ်အောက်ကညာလေးတစ်လုံးနဲ့ကျန်ပါတယ်အဲ့တော့အင်ညာတမနာနေလာတဲ့အကြောင်းတမန်းကိုပေါင်းတဲ့အခါမှာလေမရေးချနတ်တမန်ဝစ္စာနှလုံးပေါက်မန်းเนาะတမန်းနဲ့ပေါင်းရပါမယ်အဲ့တော့အင်ညာတမန်းစေတသိက်73ပါးဒါပါမယ့်ရှင်တို့တစ်ခေါက်ပူဇော်ပေးပါရှင်အင်ညာတမန်းစေတသိက်73ပါးဟုတ်ကဲ့ဒီနေရာမှာတပ္ပစိတ်တာတာရဏစေတသိက်9ပါးကိုလေတပါးချင်းပူဇော်ပြပါမယ်ရှင်ဖတ်တာဝေနေတွေ့ရင်ဝေဒနာလို့ပူဇော်ပါမယ်ဝေဒနာဒီနေရာမှာလေတညာလို့မပူဇော်ပါဘူးရှင်တညာလို့ပူဇော်ပါမယ်ညာကြီးဒီညာလေးနှလုံးဆင်ထားတာဖြစ်ပါတယ်ဒါကြောင့်မလို့တလေးကိုအပေါ်ညာလေးနဲ့တရိုက်တခါမှာသင်
အောက်ကညာလေးဒီရေးချလေးနဲ့ပေါလိုက်တော့သင်ညာလို့ပူဇော်ပါမယ်စေတနာဧရေးတွေ့ရင်ဧကတ္တတာဒီမှာပေါင်းပြပေးထားပါတယ်ရှင်စလုံးပေါင်းလေးဧကတ္တတာဓမ္မမိတ်ဆွေစိတ်ပိုင်းမှာလည်းတွေ့ခဲ့မှာပါနော်စလုံးပေါင်းလေးပြန်ပြီးတော့မြင်အောင်လို့ပေါင်းပေးထားပါတယ်ဧကတ္တတာနောက်တစ်ခါဇီလေးတွေ့ရင်ဇီဝိတိန်တွေဇီဝိတိန်တွေမှာတဝေထိုးနာငယ်ရေဒါတွေအောက်ကဆင့်ပါတယ်ရက်ရက်လေးတက်ပါတယ်နော်တာဝေမှုလေးဒီတာဝေမှုလုံးတင်လေးဒီနာငယ်တဲ့တက်တော့တိန်ဆိုပြီးတော့အတိတ်ပဲရပါတယ်တန်ထွက်ပါတယ်ဒါတွေလေးကအောက်ကဒီတိုင်းနဲ့ဒါတွေလေးကအတန်ထွက်ကဒါတွေလေးကြံခဲ့ပါတယ်ရက်ရက်လေးရဲ့အတိတ်ပဲတင်ကြတာလေးကရာခေါက်ပါပါဠိစလုံးမှာရာရဲ့တင်ကြတာလေးဒီရာခေါက်ဖြစ်ပါတယ်ဒါကြောင့်မလို့ကြံခဲ့မှာတဝေထိုးရေရရရလေးရကြံခဲ့မယ်ဒီရရလေးဒီရာကောက်ဖြစ်တဲ့အတွက်ကြောင့်တဝေထိုးရာကောက်ရေဆိုတဲ့အတန်ထွက်မယ်နော်အဲ့ဒီအတန်လေးနဲ့ပူဇော်ပါမယ်အဲ့တော့ဇီတာဝမှုလုံးတဲ့နတ်တတိန်ဒါရေရေဒါတိန်ရာတဝေထိုးရာကောက်ရေတိန်တွေတလုံးချင်းပူဇော်လို့ရှိရင်နော်ဇီဝိတိန်တွေတစ်ခါတော့ပူဇော်ပေးပါရှင်နောက်တစ်ခါတော့ပူဇော်ပေးပါရှင်ဟုတ်ကဲ့မနက်ဒီမှာဇရာကတည်းကမဆက်တော့မနလေးပဲပူဇော်ထားပါတယ်မနလေးကိုတွေ့ရင်မနတိကာရဟုတ်ကဲ့မနတိကာရဟုတ်ဒီနေရာမှာတိလေးဒီရိုးရိုးတနဲ့ပဲပေါင်းပါတယ်တလုံးတင်တိရိုးရိုးတနဲ့ပဲပေါင်းပါတယ်ဖတ်ပမှာတတိထားမှာတာကြီးပါဖတ်တော့ဘူးပေါင်းတဲ့အခါမှာတာကြီးနဲ့ပေါင်းပါရဲ့မနတိကာရဒီရိုးရိုးတလုံးတင်နဲ့ပဲပေါင်းပါရဲ့နော်ကျွန်တော်တို့တစ်ခေါက်ပူဇော်ပါမယ်ရှင်တပ္ပစိတ်တာတာနာစေတေခုနှစ်ပါးကိုဖတ်တာဝေဒနာတိညာစေရနာဧကက္ကတာဇီဝိတိန်တွေမနတိကာရပေါင်းတပ္ပစိတ်တာတာတာနာစေတေတေခုနှစ်ပါးတခါတော့ပူဇော်ပေးပါရှင်ဟာတာဝေရနာတိညာစေရနာဧကက္ကတာဇီဝိတိန်တွေမနတိကာရဘောတပ္ပစိတ်တာတာရနာစေတသိက်ခုနှစ်ပါးဟုတ်ကဲ့အောက်ကိုတစ်ဖြတ်ဆင်းပါမယ်ပကိန်းစီသိက်6ပါးဝီတဲဝီစာရာအတိမောက်ခဝီရိယပီတိစန္ဒာပေါင်းပကိန်းစေတသိက်6ပါးပူဇော်ပေးပါရှင်ဝီတဲဝီစာရာအဒီမောက်ခဝီရိယပီတိစန္ဒာပေါင်းပကိန်းစေတသိက်6ပါးဒီနေရာမှာလဲဝီရိယမှာစလုံးပေါင်းလေးခူးဆက်ရပါမယ်ကျမတို့အမြဲတမ်းပြောနေကြအကျင့်ဖြစ်သွားတဲ့ဟာတွေကဝီရိယဝီရိယဆိုပြီးအတန်ထွက်လေးနဲ့ပြောလေးရှိပါတယ်တကယ်တော့ဝီရိယဆိုလို့ရှိရင်ဝါမလုံးတင်ရောဆက်ခတ်ကောကြံခဲ့လို့ပါလိမ့်မယ်အတန်ပြက်လေးမှန်မှဓမ္မမိတ်ဆိုလို့စလုံးပေါင်းလေးမှန်မှာပါနော်အဲ့တော့ဝရိယမဟုတ်ပါဘူးဝီရိယပါနော်ဝီရိယပါဟုတ်ကဲ့တစ်ခေါက်ပူဇော်ပါမယ်ရှင်ဝီတဲဝီစာရာအဒီမောက်ခဝီရိယပီတိစန္ဒာပေါင်းတကိန်းစေတသိက်6ပါတပ္ပစိတ်တာတာရဏစေတိခုနှစ်ပါးတကိန်းစေတသိက်6ပါးပေါင်းအညာတမန်စေတသိက်7ပါးဟုတ်ကဲ့တစ်ခေါက်ပြန်ပူဇော်ပါမယ်ရှင်ဟာတာဝေရဏတိညာစေရဏဧကက္ကတာဇီဝိတိန်တွေမနတိကာရပေါင်းတပ္ပစိတ်တာတာရဏစေတသိက်ခုနှစ်ပါးဝိတဲဝိစာရာအဒီမောက်ခဝိရိယပီတိစန္ဒာပေါင်းတကိန်းစေတသိက်6ပါးပြန်ပေါင်းပါမယ်တပ္ပစိတ်တာတာဒါရဏစေတသိက်9ပါးတကိန်းစေတသိက်6ပါးပေါင်းအညာတမန်စေတသိက်7ပါးတစ်ခေါက်ပြန်ပူဇော်ပါမယ်ရှင်ဖတ်တာဝေရနာတိညာစေရနာဧကက္ကတာဇီဝိတိန်တွေမနတိကာရဘောင်းတပ္ပစိတ်တာတာဒါရနာစေတသိက်ခုနှစ်ပါး
วีเตวีสาราอดีมอกขาวีริยาปิติสันดาบาปะเกยสิทธิ์6ปาตัปปะสิทธาตาดาเรนาสิทธิ์คนะปาปะเกยสิทธิ์6ปาบาอิญญะตมันสิทธิ์13ปาဒီနေရာမှာပကိစေတသိက်6ပါးပူဇော်ရဲ့ခါမှာသူအစင်တိုင်းနဲ့ကျမတို့ပူဇော်ရပါမယ်နော်ကြော်သွားလို့မရပါဘူးစေဘိမာရောကကျမတို့ဇန်အင်္ဂါရေပူဇော်လုံးကဝီတက်ဝီစာရပီတိဆိုပြီးတော့ကျမတို့ချက်ခဲ့တာဆိုတော့အဲ့ဒါလေးကမှတ်မိနေတတ်ပါတယ်ဒီနေရာမှာပီတိဒီနံပါတ်5နေရာပဲရှိပါတယ်ဝီတက်ဝီစာရပီပီတိမဟုတ်တော့ပါဘူးနော်အဲ့ဒါလေးသတိပြုရပါမယ်ရှင်ကြော်သွားမှာဆိုလို့ပါနော်တစ်ခါတော့ပူဇော်ပေးပါရှင်วีเตวิสาลาอดีมอกขาวิริยาปิติสันดาบาปะเกยเสตเตย6ปาตัปปะสิทธาตาดาเรนาเสตเตย9ปาปะเกยเสตเตย6ปาบาอิญญะตมะเสตเตย13ปาธรรมะไม่สวยทุกข์ปุจโญไว้บาရှင်အောက်ကိုကျွန်တော်တို့တစ်ဖြတ်ဆင်းပါမယ်။အောက်မှာအာကုသိုလ်စေတသိက်14ပါးကိုကျွန်တော်တို့တစ်ဖြတ်ပူဇော်ပါမယ်ရှင်။အာကုသိုလ်စေတသိက်14ပါးအုပ်စုပါဆိုလို့ရှိရင်အုပ်စုငယ်လေး၄စုနဲ့ကျွန်တော်တို့ပြန်ခွဲပြီးတော့လေ့လာရမှာဖြစ်ပါတယ်။ပထမအုပ်စုသည် most of စေတသိက်၄ပါ။အဲ့ဒါကိုလည်းအရှိပူဇော်ပေးပါမယ်ရှင်။တပ္ပာကုတလတာဓာရဏစေတသိက်ဒီမှာမိတ်ဆွေတို့စောင်းမှာဖြည့်ပေးထားပါ။စာလေးဖြည့်ပေးထားပါရှင်။တို့တဲ့နာမှာဖြည့်ပေးထားပါတော့ခဲတာလေးတဲ့ဒါလေးပေါ့နော်ဒီဘက်ဘေးမှာလည်းဖြည့်လို့ရတယ်ဆိုလို့စရာကြီးရဲ့ဘယ်ဘက်မှာလည်းဖြည့်လို့ရပဲနော် most of စေတသိက်၄ပါးတဏီတပ္ပာကုတလတာဓာရဏစေတသိက်၄ပါးစလုံးပေါင်းလေးဟိုဝမ်ဖြစ်ပါဆိုလို့ရေးပေးထားပါတယ်ဟုတ်ကဲ့ရပါပြီနော်အာကုသိုလ်စေတသိက်၄ပါးကိုပူဇော်တဲ့အခါမှာအုပ်စုကြီးမှာဆိုရင်အုပ်စုငယ်လေး၄စုနဲ့ကျွန်တော်တို့ပြန်ပြီးတော့ပူဇော်ရမှာပဲအုပ်စုကလေးခွဲထားပါတယ်ပထမအုပ်စုသည် most of စေတသိက်၄ပါဒုတိယ lottery စေတသိက်၃ပါတတိယအုပ်စုသည် dost of စေတသိက်၄ပါနောက်ဆုံးအုပ်စုလေးသည် soundary စေတသိက်၃ပါပေါင်းအာဟုသောစေတသိက်၁၄ပါဆိုပူဇော်ပါပါတယ်တအုပ်စုချင်းစီကိုကျွန်မပြန်ပူဇော်ပါပါရှင် moha ahirika anuttappa odissa ဘာ most of စေတသိက်၄ပါးတဏီတပ္ပာကုတလတာဓာရဏစေတသိက်၄ပါးဒီနေရာမှာလဲအာဟိရိကစံခတ်မပါပါဘူးအာဟိရိကအနုတ္တပါလို့ပူဇော်ပါမယ်ဒီနေရာမှာတဝေရေးချတမြင်ကဖတ်ကြဝဆွဲတန်ဆိုရဲပါဠိဖတ်ထုံဖတ်နည်းရာနာငယ်လေးရဲ့ရှေ့မှာတဝေထိုးလေးရှိပါမယ်။နာငယ်လေးရဲ့နောက်ဘက်မှာရေးချလေးရှိမယ်။နောက်ကအတက်ကတာဝန်းမှုလေးတက်ထားပါရတယ်။အဲ့တော့တဝေရေးချတက်မြင်ကပတ်ကြဝက်ဆွဲတန်ဆိုတဝေထိုးရဲ့ရေးချလေးဒီဝက်ဆွဲလေးဖြစ်သွားပါတယ်။ဝက်ဆွဲလေးဖြစ်ပြောင်းသွားပါတယ်။ပါဠိဖတ်နည်းမှာပါဠိရေးနည်းမှာအဲ့တော့တဝေရေးချတက်မြင်ကပတ်ကြဝက်ဆွဲတန်ဆိုတိုင်းနုလို့ဖတ်ရပါမယ်။အောက်ပါကျန်ခဲ့တာဝဲမှုလေးဒီဘေးနားမှာပါးစောက်လေးနှလုံးဆင်ထားတဲ့ကြောင့်တာဝဲမှုလေးအပေါ်ကပါးစောက်နဲ့တက်တော့တက်လို့အတန်ဖြစ်ပါမယ်။အောက်ကောက်ကအောက်ကပါးစောက်လေးကပါးစောက်လေးတိုင်းကျန်ခဲ့ပါမယ်။အဲ့တော့ပေါင်းလိုက်တဲ့အခါမှာအနုတ္တပလို့ပူဇော်ပါမယ်။ဓမ္မမိတ်ဆွေများပူဇော်ပေးပါရှင်။နုတ္တပတစ်ခါတော့ပူဇော်ပေးပါအောင်ရှင်။နုတ္တပဟုတ်ကဲ့။ဒီမှာလဲဩဒိဿအခေယဦးရဲ့ဓာအပေါ်ကဓာရေအောက်ကဓာအုပ်ချက်လေးပါ။အခေယဦးလေးကိုအပွားဓာရက်တက်တော့အောက်အောက်ကဓာအုပ်ချက်ဓာအုပ်ချက်လေးကိုစာလုံးနှလုံးဆင်းရအပေါ်ဆောင်နဲ့တက်တော့ဒေလို့တက်ထွက်ပါမယ်။အောက်ကစာလုံးလေးရသူတိုက်မဲ့ကြဲခဲ့ပါတယ်။ဩဒိဿတစ်ခေါက်ပူဇော်ပေးပါရှင်။
ဒေသဟုတ်ကဲ့ပြန်ပူဇော်ပါမယ်နော်မောဟာအာဟီရိကာအနုတ္တပဩဒိသဘောမောစတုစေတသိက်လေးပါတဏီတပ္ပကုတလာတာဒါရဏစေတသိက်လေးပါဓမ္မမိတ်ဆွေပူဇော်ပေးပါရှင်ဩဒိသဘောမောစတုစေတသိက်လေးပါတဏီတပ္ပကုတလာတာဒါရဏစေတသိက်လေးပါအောက်ကိုတစ်ဖြတ်ဆင်းပါမယ်လော်တရီစေတသိက်3ပါလောဘဒိဋ္ဌိမာနပေါင်းလော်တရီစေတသိက်3ပါပူဇော်ပေးပါရှင်လောဘဒိဋ္ဌိမာနပေါင်းလော်တရီစေတသိက်3ပါလောဘဥဆောင်သောစေတသိက်3ပါလို့သူရဲ့အမည်လေးဖြစ်ပါတယ်ရှင်တစ်ခေါက်ပူဇော်ပါမယ်ရှင်လောဘဒိဋ္ဌိမာနဘောင်းလော်တရီစေတသိက်3ပါ။အောက်ကိုတစ်ဖြတ်ဆင်းပါမယ်။ဒေါစတုတ်စေတသိက်4ပါ။ဒေါတာအိတ်တာမစ္စရိယာကုတ်ကုတ်ဆာ။ဘောင်းဒေါစတုတ်စေတသိက်4ပါ။ဒေါတာအိတ်တာမစ္စရိယာကုတ်ကုတ်ဆာ။ဘောင်းဒေါစတုတ်စေတသိက်4ပါ။ဧတာမာတာကြီးကိုရေးချပါပါတယ်တာကြီးမှာရိုးရိုးတာမဟုတ်ပါဘူးတာကြီးမှာပဲရေးချပါပါမယ်မစ္စရိယမှာစာအပေါ်ကစာလုံးအောက်ကစာလုံးနဲ့ဆင်စာလိမ်နဲ့ဆင်ထားပါတယ်မစ္စရိယမှာအပေါ်ကစာလုံးအောက်ကစာလိမ်ဆင်ပါတယ်ကုတ်ကုတ်စာမှာစာလုံးနှလုံးဆင်ထားတာပါနော်စာလုံးပေါင်းလေးတွေယူဆိုင်ပေးပါရှင်စေတသိက်ပိုင်းမှာစာလုံးပေါင်းတွေအများကြီးကြည့်ရမှာဖြစ်ပါတယ်တခါတည်းမှတ်ထားမှတ်မိအောင်လို့ပါတခေါက်တူတူပူဇော်အောင်ပါရှင်ဒေါတာအိတ်တာမစ္စရိယာကုတ်ကုတ်ဆာဘောင်းဒေါစတုတ်စေတသိက်လေးပါတခေါက်ပူဇော်ပေးပါအောင်ရှင်ဒေါတာအိတ်တာမစ္စရိယာကုတ်ကုတ်ဆာဘောင်းဒေါစတုတ်စေတသိက်လေးပါဟုတ်ကဲ့ဆုံးတတိစေတသိက်ဆုံးပါဆိုတာနောက်ဆုံးစေတသိက်3ပါးပေါ့နော်အာကုသိုလ်စေတသိက်14ပါးအုပ်စုတွေဟာနောက်ဆုံးစေတသိက်3ပါးကိုစုံတရီစေတသိက်3ပါးဆိုပြီးသူ့ကိုနာမည်လေးပေးထားတာပါနော်ထီနာမိတ်တာဝီစီကိစ္စတခေါက်ပူဇော်ပေးပါရှင်ထီနာမိတ်တာဝီစီကိစ္စဘောင်းစုံတရီစေတသိက်3ပါးဒီနေရာမှာလဲဝီစီကိစ္စမှာကျမတို့ပြောနေတဲ့ပြောနေကြဖြစ်နေတာဝီစီကိစ္စဝီစီကိစ္စကိုပြောနေတဲ့အကျင့်လေးဖြစ်နေပါတယ်ဝီစီကိစ္စမဟုတ်ပါဘူးဝီစီကိစ္စဆိုရင်ဆန်ခတ်ပါသွားပါမယ်လုံးဝမှားပါတယ်စလုံးမှားသွားပါပါနော်ဝီစီကိစ္စမဟုတ်ပါဘူးဝီစီကိစ္စဆန်ခတ်တဲ့နေရာမှာမပါပါဘူးဝီစီကိနော်အကောလောကလုံးဝတင်လေးကြီးပဲပါပါတယ်ဒီနေရာမှာအကောလောသတိထားမှာဆန်ခတ်တဲ့နေရာမှာပါပါဘူးထီမီဝီနော်အကုန်လုံးဆက်ခတ်တဲ့နေရာပါပါအောင်သတိထားအောင်နော်စလုံးပေါင်းလေးတွေဝီစီကိစ္စပါနော်ဟုတ်ကဲ့ထီနာမိတ်တာဝီစီကိစ္စဘောင်းစုံတရီစေတသိက်3ပါတူတူပူဇော်အောင်ပါရှင်ထီနာမိတ်တာဝီစီကိစ္စဘောင်းစုံတရီစေတသိက်3ပါဓမ္မမိတ်ဆွေတို့ပူဇော်ပေးပါရှင်ထီနာမိတ်တာဝီစီကိစ္စပေါင်းစုံတရီစေတသိက်3ပါးကျမတို့ပြန်ပေါင်းပါမယ်မောစတုတ်စေတသိက်4ပါးလော်တရီစေတသိက်3ပါးဒေါစတုတ်စေတသိက်4ပါးစုံတရီစေတသိက်3ပါးပေါင်းအာဟုတုစေတသိက်14ပါးနော်တင်ကြတာလေးတွေမှာငန်းလေးအရေးအတွက်မှတ်တဲ့အခါမှာ4343အလုံး14ပါးနော်တပည့်မှတ်လို့လွယ်အောင်ပါ4343လေးဒီပထမလေးဒီမော့စတုတ်စေတသိက်4ပါတဏီတပ္ပကုတလာတာဒါရဏစေတသိက်4ပါနောက်တစ်ခါ3ဒီဒေါတရီစေတသိက်3ပါနောက်စလုံးထားတတိယဒေါစတုတ်စေတသိက်4ပါနောက်ဆုံးဒီစုံတရီစေတသိက်3ပါပါအာဟုတုစေတသိက်14ပါအာဟုတုစေတသိက်14ပါလေးကိုကျမတို့တုံးစုရင်းပြန်ပြီးတော့ပူဇော်ပါမယ်ရှင်မောဟာအာဟီရိ
အနုတ္တပါဩဒိသဘောင်းမောစတောစေတသိက်၄ပါးတဏီတပ်ပါကုတလာသာဒရဏစေတသိက်၄ပါးလောဘဒိဋ္ဌိမာနာဘောင်းလောတရီစေတသိက်၃ပါးသောတာဧတာမေစီယာကုတ်ကုတ်စာဘောင်းတော်စတုံးစေတသိက်လေးပါးတီနာမေတာဝီစီကိစ္စာဘောင်းစုံတရီစေတသိက်သုံးပါးမောစတုံးစေတသိက်လေးပါးလောတရီစေတသိက်သုံးပါးဒေါ်စတုံးစေတသိက်လေးပါးစုံတရီစေတသိက်သုံးပါးဘောင်းအာဟုတို့စေတသိက်၁၄ပါးကျမတို့အညာသမန်းစေတသိက်၁၃ပါးနေပြန်ပြီးတော့ပူဇော်ပါမယ်နော်တပါးရှင်များတစ်ခါလဲမှတ်မိသွားအောင်ပါတပါးစိတ်တာနာစေတသိက်၇ပါးကိုပူဇော်ပါမယ်ရှင်ဖတ်သာဝေရဏတိညာစေလနာဧကက္ကဒာစီတိန်တွေမနေ့တိကာရဘောင်းတပါစိတ်တာကာဒရဏစေတသိက်ခုနှစ်ပါးဝိတေဝိစာရာအတိမောက္ခဝိရိယပီတိစန္ဒဘောင်းတကိစေတသိက်၆ပါးတပါစိတ်တာကာဒရဏစေတသိက်ခုနှစ်ပါးတကိစေတသိက်၆ပါးဘောင်းအညာတမန်စေတသိက်၇ပါးအကုသိုလ်စေဝိစရိပါသွားပါမယ်ရှင်မောဟာအာဟိရိကာအနုတ္တပါဩဒိသဘောင်းမောစတုံစေတသိက်၄ပါးတဏီတပ်ပါကုတလာသာဒရဏစေတသိက်၄ပါးလောဘဒိဋ္ဌိမာနာဘောင်းလောတရီစေတသိက်၃ပါသောတာဧတာမေစီယာကုတ်ကုတ်စာဘောင်းတော်စတုံးစေတသိက်လေးပါတီနာမေတာဝီစီကိစ္စာဘောင်းစုံတရီစေတသိက်သုံးပါမောစတုံးစေတသိက်လေးပါလောတရီစေတသိက်သုံးပါတော်စတုံးစေတသိက်လေးပါစုံတရီစေတသိက်သုံးပါဘောင်းအာဟုတောစေတသိက်စလေးပါအညာသမန်းစေတသိက်ဘယ်နှပါးရှိပါလဲရှင်23ပါးဒီမှာအုပ်စုလေးဘယ်နှစုရှိပါသလဲနှစ်ခုပထမအုပ်စုစီတပါစိတ်တာတာဒရဏစေတသိက်ခုနှစ်ပါဒုတိယအုပ်စုငယ်လေးစီတကိန်းစေတသိက်6ပါပြန်ပေါင်းပါမယ်တပါစိတ်တာတာဒရဏစေတသိက်ခုနှစ်ပါတကိန်းစေတသိက်6ပါဘောင်းအညာသမန်းစေတသိက်23ပါအကုသိုလ်စေတသိက်14ပါးမှာအုပ်စုငယ်လေးဘယ်နှစ်ခုရှိပါလဲရှင်။ဟေးဟုပထမအုပ်စုသည်မောစတုံးစေတသိက်၄ပါးတဏီတပ်ပါကုတလာသာဒရဏစေတသိက်၄ပါးဒီတော့စေတသိက်၃ပါးဒေါစတုံးစေတသိက်၄ပါးသုံးတရီစေတသိက်၃ပါးဘောင်းအကုသိုလ်စေတသိက်၄ပါးအညာသမန်းစေစေစေဘုံမှာပြန်ပူဇော်ပါပဲရှင်သတ္တဝေရဏတိညာစေရဏဧကက္ကတာဇီဟိတိန်တွေမနတိကာရဘောင်းတပ္ပစိတ်တာတာရဏစေတသိက်ခုနှစ်ပါဝိတေဝိစာရာအဒီမောက္ခဝိရိယပီတိစန္နာဘောင်းတကိန်းစေတသိက်6ပါတပ္ပစိတ်တာတာရဏစေတသိက်ခုနှစ်ပါးတကိန်းစေတသိက်6ပါးဘောင်းအညာသမန်းစေတသိက်73ပါးဟုတ်ကဲ့ဆရာမကြီးဝင်ပါမယ်ရှင်9ရက်9လ2018ခုနှစ်ခုကျွန်မတို့အဘိဓမ္မာပထမဆင့်နဲ့ပတ်သက်ပြီးတော့ခုကျွန်မတို့လေ့လာတဲ့နေရာမှာဒုတိယမြောက်အဘိဓမ္မာထတရားအနေနဲ့လည်းဟုတ်တယ်ပရမတ္ထတရား၄ပါးမှာဆိုရင်လေဒုတိယမြောက်ဖြစ်တဲ့စေတသိက်ကိုကျမတို့ဆက်ကြည့်မယ်ပေါ့နော်အဘိဓမ္မာထတရားအဘိဓမ္မာ9ချမ်းကိုအချင်းချုံထားတဲ့အဘိဓမ္မာ9ချမ်းမှာပါတဲ့အ내အဓိပ္ပာယ်တွေကိုအဘိဓမ္မာထလို့သုံးတယ်အဘိဓမ္မာ9ချမ်းကိုအဘိဓမ္မာသူ့ရဲ့အ내အဓိပ္ပာယ်တွေကိုအဋ္ဌ
ပေါင်းလိုက်တော့အဘိဓမ္မာခုနှစ်ကျမ်းရဲ့အနေအဓိပ္ပာယ်ကိုအဘိဓမ္မထအဲ့ဒီအနေအဓိပ္ပာယ်တွေကိုအတိချုပ်ရယူရယူချောင်းဖြစ်တော့ကျမ်းကိုတော့သင်္ဃဟကျမ်းတင်းကျူကျမ်းပေါင်းလိုက်တော့အဘိဓမ္မာခုနှစ်ကျမ်းရဲ့အနေအဓိပ္ပာယ်ကိုအတိချုပ်ရယူရယူချောင်းဖြစ်တော့ကျမ်းကိုအဘိဓမ္မထသင်္ဃဟကျမ်း အဲ့တော့အဘိဓမ္မတရား၅ပါးကျမ်းနည်းမှာကျမတို့လေ့လာရမှာအဘိဓမ္မခုနှစ်ကျမ်းရဲ့အနှစ်အဓိပ္ပာယ်ဒီ၅ပါးရှိမယ်ပေါ့။နော်အဘိဓမ္မခုနှစ်ကျမ်းရဲ့အနှစ်အဓိပ္ပာယ်ဒီ၅ပါး။အဘိဓမ္မထတရားလို့ပြောရင်၅ပါးရှိမယ်။ဒါတွေလေဒီမှာမေးဆွေများ။သေစေတေယောနိဗ္ဗာန်အဲ့ဒီအဘိဓမ္မထတရား၅ပါးထဲမှာအမြဲတမ်းမဖောက်မပြန် မှန်ကန်မြင့်မြတ်ပြီးတော့တကယ်ထင်ရှားရှိတဲ့ပရမတ္ထတရားဘယ်နှစ်ပါးပါဝင်လဲ။အဲ့ဒီ၄ပါးဘယ်ရည်လဲ။သေစေတေယောနိဗ္ဗာန်။အဲ့ဒီတရားတွေကိုခေါ်ခေါ်ခေါ်ကြအမိနာမအမျိုးမျိုးပေးတာရောပြည့်ညတ်လို့သုံးမယ်။အခုဒါကြောင့်အဘိဓမ္မထတရား၅ခုတည်းကအခုကျမတို့စိတ်ကိုလေ့လာတာကိုစိတ်ပိုင်းပြီးသွားပြီ။အခုဒါဒီအဘိဓမ္မထတရား၅ခုတည်းကစေတသိက်ကိုလေ့လာရအောင်။ တနည်းအားဖြင့်ပြောရင်ပရမတ္ထတရား၄ပါးထဲမှာလေစိတ်ကိုကျမတို့လေ့လာပြီးသွားပြီအခုဒုတိယမြောက်စေတသိက်ဒါကြောင့်ခုနကကျမစပြောတဲ့နေရာမှာအဘိဓမ္မတရား၅ခုရှိတဲ့အထဲကအခုကျမတို့လေ့လာမယ့်အပိုင်းဒီဒုတိယစေတသိက်ပိုင်းဟုတ်ပြီနော်ပရမတ္ထတရား၄ခုထဲမှာလေကျမတို့ခုလေ့လာမှာဒီဒုတိယမြောက်ဖြစ်တဲ့စေတသိက်ပိုင်းပဲဒါကြောင့်စေတသိက်ပိုင်း အဲ့တော့စေတသိက်ပိုင်းကိုမပြောခင်မှာကျမတို့ပြီးခဲ့တဲ့မိနစ်တုန်းကစိတ်ပိုင်းအကုန်ပြီးသွားပြီပေါ့နော်စိတ်ပိုင်းမှာအခုဓမ္မမေးရှင်တို့ဟလာပြီးသွားတဲ့နေရာမှာစိတ်ပိုင်းဘလောက်မှတ်မိတယ်လဲဆိုတော့ကျမတို့စာမေးပွဲစစ်မှာနော်ဒီနေ့ကျမတို့ကစေတသိက်ပိုင်းကိုတက်မယ်ဆိုတော့စေတသိက်ရဲ့အဓိပ္ပာယ်ကိုစသည်ရစေတသိက်ပိုင်းဆိုတဲ့အတွက်ကြောင့်စေတသိက်တွေနဲ့ပတ်သက်ပြီးတော့ပြဆိ
ကျွန်တော်တို့ကိုယ်တိုင်ကနေလာတဲ့အတွက်စေတသိက်ကိုရေးတဲ့အခါကျရင်ဒါကိုပါဠိကိုမြန်မာမှုပြုလိုက်တဲ့အခါအသက်တင်လိုက်တော့စေတသိက်စေတသိက်ဆိုတာဘာလဲစေတသိက်ရဲ့အဓိပ္ပာယ်ပြောပါဆိုရင်စေတသိက်ဆိုတာမဖောက်မပြန်အမြဲတမ်းမှန်ကန်နေတဲ့ပရမတ္ထတရားတွေမှာမပါနေဘူးလား ပါထားတဲ့အတွက်ကြောင့်ဘယ်စေတသိက်မဆိုးစေတသိက်ဆိုသည်မှာစိတ်ကိုမှီ၍စိတ်ကိုချေလက်တတ်သောသဘောပဲစေတသိက်ဆိုသည်မှာစိတ်ကိုမှီ၍စိတ်ကိုချေလက်တတ်သောသဘောဆိုတဲ့အတွက်ကြောင့်ဒီ စိတ်ကိုမှီယုံနေမကဘဲနဲ့ဘာလုပ်လဲစိတ်ကိုချေလက်တတ်သောသဘောလို့စကားလုံးလေးပါဒါစိတ်တသိရဲ့အဓိပ္ပာယ်ပဲတနည်းအားဖြင့်ပြောရင်စိတ်တသိဆိုတာဒီစိတ်ကိုမှီရပါတယ်ဆိုတဲ့ကစိတ်မရှိဘဲနဲ့လုံးလို့မရဘူးစိတ်ကိုဘာလုပ်ရလဲမှီပြီးလို့ရှိရင်အဲ့ဒီစိတ်ကိုကောင်းအောင်လဲချေလက်တတ်တယ် ဆိုအောင်လေချေလက်တဲ့ဆိုပြီးစိတ်ကိုမှီပြီးတော့စိတ်ကိုချေလက်တဲ့သဘောစိတ်ကိုမှီပြီးလို့ရှင်ဥပမာဆိုပါစို့လောဘစေတသိက်လေးကချေလက်လိုက်ရင်ဒီစိတ်ဒီလောဘမှုစိတ်ပြောင်းသွားမယ်ဒေါသစေတသိက်ကချေလက်လိုက်ရင်ဒေါသမှုစိတ်ပြောင်းသွားမယ်တဏှာစေတသိက်တွေချေလက်လိုက်ရင်အဲ့ဒီစိတ်ဒီမြင့်တဲ့စိတ်ပဲဟုတ်ပြီနော်အထက်တန်းကြတဲ့စိတ်တွေဖြစ်သွားမယ်ဒါကြောင့်စိတ်ကိုမှီပြီးတော့စိတ
ကျမတို့ကအမှတ်အသားကိုပါဠိလိုလက္ခဏာလို့တုံးလက္ခဏာဆိုတာအမှတ်အသားပဲကျမတို့ကအဲ့လိုမသိတော့လက္ခဏာသွားကြည့်မယ်လက္ခဏာဆရာကပြောပဲစသည်ဖြင့်ပြောကြတယ်ကလက္ခဏာလို့ပြောရင်ကျမတို့ကကိုယ့်ဟာကိုဒါဒီပါဠိစကားလုံးဓမ္မမေးရှင်လက္ခဏာဆရာပါဠိစကားလုံးမြန်မာလို့ပြောရင်အမှတ်အသားအမှတ်အသားသဘောတရားတစ်ခုတွေးလိုက်တာနဲ့
ဒီအမှတ်အသားလေးကြည့်လိုက်တာနဲ့ဆိုပါစို့ရဲ့မျက်နာမှာမှဲ့ကလေးရှိတဲ့သူရဲ့သူဒီသူ့ရဲ့အမှတ်အသားဒီမျက်နာပေါ်မှာမှဲ့ရှိတယ်ပေါ့အဲ့တော့မျက်နာပေါ်မှာမှဲ့ရှိလိုက်တာတွေ့တာနဲ့ဘသူစွာသိနိုင်လဲဟာလားစသည်ဖြင့်အမှတ်အသားဒါမှမဟုတ်အနာရွတ်ရှိနေရင်လဲအဲ့ဒီအမှတ်အသားကြည့်ပြီးဒါဘသူစသည်ဖြင့်အမှတ်အသားတစ်ခုတည်သိနိုင်ဖို့ အနေထားပဲဒါကြောင့်စိတ်တသိက်လို့သိနိုင်ကြောင်းအမှတ်အသားကိုစိတ်တသိက်လက္ခဏာလို့သုံးလိုက်ဒါကြောင့်စိတ်တစ်ခုလို့သိနိုင်ကြောင်းအမှတ်အသားကိုလည်းစိတ်ရဲ့လက္ခဏာပဲစိတ်မှလည်းလက္ခဏာရှိတယ်စိတ်စေရဲ့လက္ခဏာကိုပြောပါဆိုရင်စိတ်ဆိုဒီမှာအာယုံကိုရအောင်ယူပြီးတည်တတ်တဲ့သဘောစိတ်တသိက်ကအာယုံကိုမယူနိုင်နော်စိတ်ကဒါလင် အာယုံကိုရအောင်ယူပြီးတော့တည်တတ်တဲ့သဘောရုပ်ဆိုတာလဲအာယုံကိုမယူနိုင်နိဗ္ဗာန်ဆိုတာလဲအာယုံကိုမယူနိုင်ပြညာဆိုတာလဲအာယုံကိုမယူနိုင်အာယုံကိုရအောင်ယူပြီးတော့တည်တတ်တဲ့လက်အမှတ်အသားဒီအဲ့ဒါတွေ့ရင်စိတ်ပဲပြီးရင်စိတ်ကိုမှီပြီးတော့စိတ်ကိုချေလဲတာလေးတွေ့ရင်ရောစေတသိက်လို့သိရမယ်အပူရင်းစားတည်တွေကြောင့်ဖောက်ပြန်တဲ့ပြောင်းလဲသွားရင်ရုပ်လို့သိရမယ်တဏှာကုန်ခန်းသွားရင်နိဗ္
soin. Pinya so, ada amat dari. Lekana so, amat dari. Ada jemaruwa, mati bene. Lekana o, amat dari lo nama le, ta bene. Jemaruwa, lekana saya si tua de lo bioi. Jemaruwa pan, jemaru, baru ten lai de. Lema si do. Amat atau kana lo gua gu, amat lai de. Bali o gua gu, adai be pian lai de. Lekana so da, lena si do. Amat atau, da jang lekana tua ji de so, ba bia ke ya. เล็บเปียแต่ช่วยเสียเรียชีบัวมาชีเรอแม่ดาวเลยจีเรเสียเรียมชิวละเอาน่าสุดจะมาดูเช่นเช่นนั่นไม่เป็นไรเดี๋ยวพาตัวลงเลยเช็คหน้าตัวจีมาลูกปารีเลยน้ำเลยเวเน่ก็ว่ากูเล็บมาชีเรแม่ดาวสวยเล็บหน้าคอยเช็คบัวมาชีเรเย่เจ้าแม่ดาวเรียจีเรเสียเอาใจเนาะเช็คหน้ากูว่ากู สักลงวัวฮาร์ดทวีไลท์ถ้าส่วนนี้เนี่ยมาชีเรอแม่ดาวจีนี่ขนาดพี่ดอกไหมเขาเดี๋ยวละนักเข้ามาชีเรอแม่ดาวจีนี่ขนาดพี่ดอกมาบ่เขาเดี๋ยวละอะไรลูกยูโรยาละถ้าจะเล็กขนาดโซดาตะโกนลงเนี่ยเป็นเนี่ยมาชีชีแม่ดาวด้วยเล็กขนาดเวตัวเล็กตัวเนี่ยตัวเล็กค่ะเชื่อมาตัวเล็กดูว่านักก็ลาเล็กดูดีแล้วเจ้าว่าตีตัวเล็กลูกตีเสบุแม่ดาวท่าเกล้ามชิวละแล้วท่าเกล้าส่งเปลี่ยนเกล้างาดีแล้วเจ้าว่าตัวเล็กส่ว
ဒီလိုလေးဒါဝိဇာလေးတစားကိုဒုတ်တိုင်လေးမှာခြီးပြီးလို့ရှိရင်ငါမြှောက်ထားမယ်အလံလေးလို့ပဲအဲ့ဒီနေရာရောက်အောင်လားအဲ့ဒါဆိုရင်ရေးတွေ့မယ်ပေါ့ဟုတ်တယ်လားဂူရဲမှာဆေးရက်လောက်တိတ်မိနေတဲ့ဒီကလေးဆက်တော့ရောက်ကိုရှာမဲ့သူကလည်းရေငုပ်ပြီးရှာရှာဒီလမ်းသွားတယ်ဆိုနောက်လူတွေကိုအမှတ်အသားမပေးခဲ့ရအောင်ဒါကြောင့်အမှတ်အသားဆိုလက္ခဏာပဲလက်မှာပဲရှိရှိဘယ်မှာပဲရှိရှိအမှ
Amma Atagura, say that they lekana ludum. And they say that they lekana rema. Hurry, a day baby and badwali. Obi no dada. The body yadaku, say that they lo di nanja. Amma Ata lekana jai, penebashi the lake. Leave us, she did. Our way, say that they lekana, leave our ludone. Number two. Number three. Number two. Number three, so we do say that they lekana, leave. The body had to go, say that they lo, the night jaw. A man at the lo, mele, tabe pian. Lekana lo, mele, tabe pian. And he lekana, legu, biobasui, pali lizagalong door. Ega. Eka so is galong nyepa da. Eka. Ari eka so is galong ga. Hala, jamaru. Bidaka tincha, pali tincha ya byo yin no tip he. Tip lo tong he. Tip lo tong yin le eka. Todo di niya ma eka tip mo ho. Oh,
ဘုဘေဘောင်ကအေကအက္ကတာအေက္ကတာတော့ကတခုအေကတခုဒီတော့အာယုံနဲ့အက္ကတာကြောက်ရောက်တာဟုတ်ပဲအေက္ကတာလို့ပြောခဲ့တယ်လေကျမတို့ဇန်အင်္ဂါတွေတော့အဲ့လိုမှာအေကတွေ့လာမတွေ့ဘူးလားအက္တာဒီတစ်ပဲအခုဒီမှာတွေ့တဲ့အေကဒီတစ်မဟုတ်တူတယ်ဆိုတဲ့အတိတ်ပဲเนาะတူတော့ဆိုတာဟုတ်ဒီမှာအေကလို့သုံးတယ်တူတယ်ဒါကြောင့်စေတသိက်လို့သဘောတရားတစ်ခုကိုဟုတ်လားစေတသိက်လို့သိနိုင်ကြောင်းဒီ เอกสุเรตูบะเนเฉ่4เฉ่2เฉ่เลยจมารู้หมัดတော့ဘာတွေတူမလဲဆိုနံပါတ်1ကเอกឧបาทาឧបาทาဆိုတာဖြစ်တာឧបาทา means ဖြစ်တယ်ဒါဆိုရင်เอกឧបาทาဆိုရင်စေတသိက်ဆိုတာဒီเอกတူပြီးတော့ឧបาทาပါလဲဖြစ်တယ် ဘသူနဲ့လဲဆိုရဲစကလုံးလာတော့စေတသိက်ဆိုဒီမှာစိတ်ကိုမှီ၍စိတ်ကိုချဲလဲတယ်လို့ကျမတို့မပြောထားဘူးလားဒါဆိုရင်စေတသိက်ဒီစိတ်ကိုမှီပြီးတော့စိတ်ကိုချဲလဲတဲ့နောက်တော့စိတ်နဲ့အတူဖြစ်မှာပေါ့ဒါကြောင့်เอกឧបาทาတူတယ်ဘသူနဲ့လဲစိတ်နဲ့စိတ်နဲ့အတူဖြစ်တာကိုဖြစ်ချင်းကိုဖြစ်ချင်းကိုဥပါဒဥစ္စရာဒါအခေယဥဖြစ်တဲ့အတွက်ကျမတို့ကအပေါင်းလေးကိုဖြုတ်လိုက်တဲ့အခါကျရင်အခေယဥကအာတချောင်းငင်ဥနဲ့အတူတူပဲဆိုတော့ဒီမှာလာကတ်လိုက်တော့เอกឧបาทาเอกឧបาทาရဲ့အဓိပ္ပာယ်ကိုပြောပါဆိုရင်ကျမတို့ကပုတ်ဖြတ်လိုက်ရတယ်เอกឧបาทาဥပါဒဖြစ်ချင်းเอกဆိုတော့အတူဒါကြောင့်เอกឧបาทาဆိုတော့အတူ ဖြစ်ချင်းဘသူနဲ့လဲဒါကြောင့်ဒီရှေ့မှာဘာပါလဲစိတ်နှင့်ဆိုရဲစကလုံးကအမြဲပါတော့မယ်စိတ်နှင့်အတူဖြစ်ချင်းစိတ်နှင့်အတူဖြစ်ချင်းဒါကိုပါဠိလိုပြောရင်เอกឧបาทาเอกឧបาทาဆိုတာဘာလဲเอกအတူឧបาทาဖြစ်ချင်းဒါကြောင့်เอกឧបาทาစိတ်နှင့်အတူ ဖြစ်ချင်းဆိုတော့စိတ်နဲ့စေတသိက်တို့ဒီအတူဖြစ်တတ်တဲ့သဘာဝရှိတယ်ဖြစ်ုံနဲ့မကဘူးတဲ့เอกนิโรธนิโรธရဲ့အဓိပ္ပာယ်ကချုပ်ငြိမ်းသွားတယ်ဒါကြောင့်เอกนิโรธဆိုအတူချုပ်ငြိမ်းသွားမယ်အတူချုပ်ချင်းဘယ်သူနဲ့ပဲလဲစိတ်နဲ့ဘာဖြစ်မလဲအတူချုပ်ချင်းပြီးရင်စိတ်ဆိုဒီမှာ အာယုံကိုရအောင်ယူပြီးတော့တည်တယ်မဟုတ်ဘူးလားစိတ်ကအာယုံကိုရအောင်ယူပြီးတည်ပါတယ်ဆိုတဲ့ကစိတ်ဖြစ်ရင်တယောက်တည်းဖြစ်လို့တစ်ခုတည်းဖြစ်လို့မရဘူးစေတသိက်ကလည်းအတူဖြစ်တယ်စိတ်ချုပ်တဲ့အထိဘယ်လောက်ထိအတူဖြစ်တယ်လဲစိတ်ချုပ်တဲ့အထိစေတသိက်ကလည်းအတူဖြစ်ပြီးတော့လိုက်ချုပ်ရမှာဆိုတော့စိတ်ကအာယုံကိုရအောင်ယူရင်စေတသိက်ကရောအာယုံကိုယူအာယုံကိုပါဠိလိုအာရမဏလို့သုံးတယ်အာရမဏ
Tamarua, Dinaku, Bound Light Day, a car die. Ayeta, Aga, Ye Charlie, you light up. Eka Ramana, Eka Ramana, a David, yo, say ne. Tuja, a two ayon lojelo, maya, lao, sap, ye lateka, say ne. Ayo, do thou, and now go to a light door. Say ne, ayo, do ji. Pit daddy, chok daddy, jar of chins, and now got to a loo yard. Ayo, jins, or lolo. Say ne, a do kitchen. Say ne, a do choking. Say ne, a do ayo, jin, loo yellow. May I read, say ne, ayo, do jin. Bali lobio, ega, ramena, be say soda. Hala, say so, la, people, so ye say the Ayone Dora, dying lip, chit, say do ye, chit down to my baby. Say so, la, the
ခန္ဓာကိုယ်ကြီးထဲမှာရှိနေသောအရှိတရားမဟုတ်ဘူးစိတ်ဆိုတာအဖြစ်တရားဘယ်လိုဖြစ်တယ်လဲဆိုတော့မိမိရဲ့ခန္ဓာမှာရှိသောမျက်စိနားနှာခေါင်ရှာကိုယ်ဆိုသောဒွါရဒီပေါ်မှာအာယုန်နေလာတတ်ရင်စံတရားခလုတ်ကိုလက်နဲ့ထိမိရင်အတန်ထွက်တယ်လို့ပဲမျက်စိဆိုတဲ့စကုဒွါရမှာရူပါယုံအစင်လာတိုက်လာရင်မြင်သည်စိတ်စကုဝိညာဉ် နာဆိုတဲ့သောတာဒွါရမှာတတ္တယုံလာတတ်ရင်ဇာတိစိတ်သောတာဝိညာဉ်နှာခေါင်းဆိုတဲ့ဂါဏဒွါရတနည်းနှာခေါင်းအကြီးမှာနှာခေါင်းဒီတစ်ခုလုံးကိုဟလာနှာခေါင်းဂါဏဒွါရလို့မထုံးနှာခေါင်းမှာမှအနက်ခံနိုင်တဲ့အကြီးနေရာလေးကိုဒါလင်းဂါဏဒွါရလို့ခေါ်တယ်အဲ့ဒီနေရာလေးမှာဂန္ဓာယုံဆိုတဲ့အနက်နေလာတတ်ရင်အနက်သိစိတ်ဂါဏဝိညာဉ်ဖြစ်မလာဘူးလား ရှာဆိုတဲ့ဇိန်ဝါဒွါရဇိန်ဝါပတာရမှာရတယုံဆိုတဲ့အရသာလာရင်အရသာသိစိတ်ဇိန်ဝါဝိညာဉ်ကိုဆိုတဲ့ကာယဒွါရကိုအကြီးမှာဖုထပါယုံဆိုတဲ့အတွေ့အထိတွေလာရင်ထိသိစိတ်ကာယဝိညာဉ်လို့ဖြစ်တယ်လို့ကျွန်မပြောဘူးတယ်ဟုတ်လားဒါဆိုရင်စိတ်သည်ဆိုပါဆိုရင်မြင်သိစိတ်သည်မျက်စိအကြီးမှာ ရူပါယုံလာတတ်ရင်ဖြစ်တာမဟုတ်လားဖြစ်လာတော့မြင်သိစိတ်သည်စိတ်ဆိုတာအာယုံကိုရောက်ယူပြီးသိတယ်လေဘယ်အာယုံကိုသိတယ်လဲရူပါယုံကိုသိမယ်အဲ့ဒီရူပါယုံကိုရောက်ယူပြီးစိတ်ကလေးကမြင်သိစိတ်ကသိဖို့အရေးရူပါယုံကြီးပဲရှိရင်ဖြစ်လို့မရဘူးဘယ်ပေါ်သည်အရေးကြီးလာတယ်မျက်စိအကြီးဆိုတာတက်ရှိရဲ့တန်တန်မှာပဲရှိတယ်လေဒီမှာချုပ် ကျမတို့မှလည်းရုပ်ရှိတယ်ဟုတ်လားကျမမှာစိတ်ရှိလားကျမမိတ်ဆွေများမအောင်သူ့မှာစိတ်ရှိလားဘာလို့မရှိလဲဆိုစိတ်ဖြစ်เสียအာယုံသူ့ရဲ့အရှိမှာရူပါယုံမရှိဘူးလားရှိတယ်လေသူ့ရဲ့အရှိမှာရူပါယုံရှိတယ်သူကလည်းရုပ်လေရူပါယုံလည်းရှိတယ်ကျမအတန်ပြောနေတယ်တတ္ထာယုံကိုကျမရဲ့အစင်းရှိတော်လေသူသည်မမြင်နိုင်ဘူး ဘာကြောင့်လဲဆိုအစင်းကျမရဲ့အစင်းသည်သူ့ရဲ့ရုပ်မှာလာတိုက်ဖို့ရံမှာသူ့မှာမျက်စိအကြည်ရောရူပါယုံရှိတော်လဲမျက်စိအကြည်မရှိတဲ့အတွက်သူ့မှာမြင်သိစိတ်မဖြစ်ဟုတ်လားရှင်းလားမသိရှင်းပါဘူးเนาะဟဲ့လားကျမမှာအတန်ရှိတယ်သူ့ကိုကြားလောက်အောင်ကြားလားကြားလားကြားလားဘယ်လောက်ကြားကြလဲ hello testing ပြောလဲဘာလို့လဲကြားနိုင်စရာနားအကြည်မရှိဘူး ဒါကြောင့်နားကြည်မရှိတဲ့ကြောင့်တတ်တာယုံအတန်ဘလောက်ရှိရှိသေးသွားတဲ့အလောင်းကောင်းနဲ့ပြောမယ်သေးသွားတဲ့အလောင်းကောင်းကြီးမှာယုတ်ကြီးရှိလားမရှိဘူးရှိတော်လေသူ့မှာမျက်စိညလုံးကြီးရှိတော်လေမျက်စိအကြည်ယုံရှိတော်ကံကြောင့်ချုပ်သွားပြီဒါကိုကျွန်တော်တို့ဘေးဒီမှာမတင်တဲ့သူကတေတဲ့သူမှာမျက်လုံးရှိတာပဲသို့တော်သူ့မှာမျက်ကြည်လွာဆိုတဲ့မျက်စိအကြည်ယုံရှိတော်ဒါကြောင့်မျက်ကြည်လွာလှူမဲ့ပုဂ
ကျမတို့ကမျက်ကြည်လွာလူတစ်ဖက်သားမှာမျက်စီအကြည်လိုတယ်လို့ပြောရင်အရှင်လန့်လန့်မိမိအသက်ရှိနေတော့မျက်လုံးကြီးတစ်လုံးလုံးဖောက်ပြီးတော့လှူပေးတယ်ဟုတ်လားကျမတို့ဂုခေကြတော့ကျမတို့ကဖျားတပြည့်တွေဖြစ်တဲ့အတွက်ဖျားလောက်တတ်တိမရှိဘူးလေဒါကြောင့်ကျမတို့လည်းမျက်ကြည်လွာလှူထားတယ်လှူထားတော့လေကျမတို့ ဘယ်တော့မှလှူထမြောင်မလဲဆိုကျမတို့တေပြီး၄နာရီအတွင်းမျက်စီဆေးရုံကိုအကြောင်းကြားရင်ကြားဒါမှမဟုတ်လို့ရှင်သူတို့လာမယူနိုင်ရင်ကိုကဥစီယာလူတယောက်ယောက်ကသွားလှူပေးရင်လှူပေးလေးနာရီအတွင်းမဲ့မျက်ကြည်လွာသည်လှူလို့ရတယ်မျက်စီမျက်ကြည်လွာမရှိတဲ့သူများတွေကအဲ့ဒီလိုမျက်ကြည်လွာလေးတက်ခွင့်ရသွားရင်သူတို့မျက်စီပြန်ကောင်းတယ် ดาวตรัวก็เลยเหี่ยวเล่นน่ะอลุษินนี่เบรอหลู่มาเลยสอจม้ารู้ตื่นนั้นจ้องอ่ะอ้ายยิเว้ยตั้วพี่รอสิงห์นี่ไปท่ากะจม้าเลยไปท่าเลยทุกตัวไอ้เม็ดจีลัวอลุก็เตปี้มาอะท่าเหมี่ยวมาเลยเตปี้ดาวมาโกเตตั้วให้โกโกเอาไปหน้าหลู่อ่ะหลู่ไปมาโกหลู่อะท่าเหมี่ยวมาหมอบล่ะโกหลู่ไปแม่ตัวมาไม่ใช่หิงบ้าต้องหลู่ไม่เอาเลยหน้าจ่อยินตู่ตั้วพี่ ဟုတ်ပြီနော်ဒါကြောင့်အဲ့ဒီအကြောင်းတွေကိုလေဓမ္မမိတ်ဆွေတို့ရုပ်ပိုင်းကြိုင်မျက်စိအကြည်ရုပ်တွေအပါဝင်သူ့ရဲ့တက်တန်းတွေဒီဘယ်လိုလဲဆိုတာသိမယ်ဟုတ်ပြီနော်အခုလောလောဆယ်ခဏထားအဲ့ဒီတော့အဲ့ဒီမျက်စိအကြည်သေးသွားတဲ့အလောင်းကောင်မှာမျက်လုံးရှိတော်လဲမျက်စိအကြည်မရှိတော့နားရှိတော်လဲနားအကြည်ရုံရှိတော့
နှာခေါင်းပုံတဲ့ရန်ရှိနေတော့လေနှာခေါင်းကြည်ရုပ်မရှိဘူးရှားပုံတဲ့ရန်ရှိသေးတော့လေရှားကြည်ရုပ်မရှိတော့ခန္ဓာကိုယ်ကြီးရှိနေတော့လေသူ့ဘယ်တော့သွားထိထိမသိတော့ဘာလို့ကိုယ်ကြည်ရုပ်တွေချုပ်သွားတယ်ဒါကြောင့်သေးသွားတဲ့အလောင်းကောင်မှာမျက်စိအကြည်နားအကြည်နှာခေါင်းကြည်ရှားကြည်ကိုယ်ကြည်ဆိုတဲ့ဓာရယုတ်တွေမရှိတော့အကြည်ရုပ်တွေမရှိတော့တဲ့အတွက်သေးသွားတဲ့အလောင်းကောင်ဘေးမှာရူပ
jin na na yi si do le na ji yo ma si de twe be na ni ngo tan ni tu ma cha nai no anan ni le tu ma ti nai no a ya da ri le tu ma sa nai no a twe thi le tu ba ma ma ti de jo mi de jo set the le the le tu ba ma ti ye ji nyu lo ti kaung ni tu a da da sa le ya de twen ne so ma si do ba ma ti do da so yin pyo jin na ga tomorrow ma sait de phit de niya ma sait phit pho yan myet si a ji ne Rubayong Daima Nyin Thi Sei Phila Phila Do Sei Thi Nyin Thi Sei Bawa Sei Daiman Tha Mya Thi Sei So Thi Ma Sei Ye Pramat Go Pyo Yin Ayong Go Yao Yu Chia Bi Ti De Atwe Nyin Thi Sei Thi Be Ayong Go Yao Yu Bi Ti Ma Le Rubayong Go Yao Yu Bi Ti Bi Do Ba Go Mi Ya Le So Hari Myet Si A Ji Go Mi Ya Le Ho La Da So Yin Nyin Thi Sei Phit Po Yan Ma Nyesi achi yo ye, ruba yo ye, taibi ma, nyendi se, pila renia, pila do, nyendi se di, la taido, ruba yo mo, muilio, ye, saku patara sure, nyesi achigo, miare, miara, palilo, wutu, rotom, mira, wutu, tomorrow, abidama, madeara, wutu, so sao, sao, so pam, dave, now go. Hello, Sierra Dangarorine Solution. Nawakama, what do we? So, what do Sora? Lu so in Sao? Yahan so in, we, Yahan or Egyan, we, what to look the one? The Kajara, Pali, Levene, Kogo, the Yodi, Jabu Nawane, the Yokwe. Nawakama, what to we look don't have all? Nawakama, so a Pali, Jabu, Gamma, so a look. Gamma, so a look. Nawasora, go. That's why. A low go low low po Lu light da so shout your maho Diniama Nawaka Masura Amude Amu Long and Searo Dangaroriu Nawaka Ma Wutu Nguin in a Lu Lion Searo ye go bang with Hitwari Jemma Yema Tome so in a Tonu Yare Mero you Lu Jin the Basso yo Lu Lu Yare Alla Gunab Yodalu Tainangama Yamne Kaleri Lu Jin the Basso yo Tu dingwe di sarori ye ko bai tangarori ye ko bai phit twai na wa kan ma chai da to sao we yin le ya mi sao lu chin lu chin le da ma sarori ye pasan kai mi twa mo we le kat pi ya ne ba lou ba ba lou ba khan ya la ma khan ya au e sa di phit na wa kan ma so lo a ya ya tong nai bo lo a ya ya a mu long ngan kaisa mya o saung ywe yan mi ya ngwe da o wutu na wa kan ma wutu me wutu so ra mi ya ti ya Kujamaro, Tangaro Shintu Mian Mian, Seri Batu Jangan Yiri, Ti Sao Ya, Mie Ji Di, Adi Jangdai Ji Ye, Miya, Moula. Seri Ti Sao Meso, Seri Ye, Miya, Ela Wutaka Mie Lutome. Seri Batu Re Suile, Paya Ye, Shurugo Seri Do Ye, Wutaka Mie. Tangaro Re Jangdai Re Suile, Ela Wutaka Mie. Jamaro Denan Jangyi Suile, Dine Adi, Wutaka Mie Veda. Tadana yin ne sasat daya di wutu e. Wutu swa ba le. Mi ya, ti ya. Mi ya le, wutu. Ti ya le. Jamaru, jamadi be bo ma mi ne ya le. Di stable ma mi ne ya le. Jamar be ma yadi ne ya le. Stable. Dadi jamaye mi ya, ti ya di. Di stake ho. Di su stake ho di wutu e. Da su stake ho di be ma mi le. Jamma ma mi le hari jan di be ma mi de le so asa u bo ma mi de asa u di be ma mi le mie bo ma da chang pyo chin na mi ya so le wutu ti ya so le wutu ma sait de phit pho yan ma dwara 6 ba ma dwara 6 ba tet si de ye tan tan ma be si dwara 6 ba ma a yong 6 ba la tai de kha ma sait 6 myo la ma phit bu la padana sait 6 myo be Sekurara ma ruba yung la day, mienti se. Ari mienti se, pshit la biro ma. Ari mienti se kalima. Loba, chile lai. Ari la day de ruba yung liu. Lujine.
လှတယ်ဟောဒီလာတိုက်တဲ့ရူပါယုံလေးတော့စိတ်ကယူထားတယ်အဲ့ဒီမှာစေတသိက်တွေကမြင်သိစိတ်ရဲ့နောက်မှာမှဒေါသချိန်လိုက်ဘာကြီးလဲမသိဘူးပြင်လာတာဟောကြည့်မကောင်းဟောကျမတို့မဲ့ကရွက်ကအဲ့ဒီအကြောင်းတွေကအခုစေတသိက်မှာသင်ရမှာဆိုတော့စေတသိက်လို့သိနိုင်ကြောင်းအမှန်အသာဖြစ်ဖို့ဆိုတာစိတ်မရှိပဲလေဖြစ်လို့မရတဲ့အတွက်စိတ်ကိုမှီရမယ်မှီတဲ့အခါမှာစိတ်နဲ့အတူဖြစ်ရမယ်စိတ်ချုပ်သွားတာနဲ့သူနေလို့မရဘူးသူလည်းအတူချုပ်သွားရမယ်ပြီးရင်စိတ်ယူတဲ့စိတ်ဆိုတာအာယုံကိုရအောင်ယူပြီးတည်တဲ့အတွက်စိတ်ယူတဲ့အာယုံကိုလည်းလိုက်ပြီးတော့ယူရတဲ့အပြင်တခါစိတ်မှီရစိတ်ဖြစ်ဖို့ယံမျက်စိနားနှာခေါင်ရှာကိုဆိုတာတွေမှီရလားမမှီရလားဒါကိုမှီရကိုဝတ္ထုလို့သုံးတယ်အဲ့တော့အတူလိုက်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာကာကြီးတစ်လုံးထည့်လိုက်တော့ဧကဝတ္ထုကအဲ့ဒီမှာဝါဖြစ်တဲ့အတွက်ဒီမှာအပေါင်းဆိုရင်ဧကဝတ္ထုကဝတ္ထုကဆိုတာမှီတာဒီနေရာမှာဧကဆိုတာတူးတယ်စိတ်နဲ့မှီရာတူးမယ်လို့ပြောတဲ့အခါအပေါင်းလေးဖြုတ်လိုက်တော့လေဒါဝါလေဝါဆိုတော့အမှမဟုတ်တဲ့အတွက်ဒီကဝါဝါတိုင်းမဲ့ကြံခဲ့ဒီမှာကအခေယဥကတချောင်းငယ်ဒီမှာလာကတ်တယ်ဒီမှာနတ်ငယ်ဆိုဘာမှမရှိဘူးနတ်ငယ်ကနတ်ငယ်ပဲဒီတိုင်းပဲဟောဧကာဧကအာရမဏကြတော့ဒီမှာလာလိုက်တော့ရေးချတာဖြစ်တယ်အဲ့တော့အနေရာတွေကဒီမှာလာပေါင်းတယ်ဒါကြောင့်ဖြစ်တာကဥပါဒချုပ်တာကនិရောဓအာယုံကအာရမဏမိယာတရားကဝတ္ထုကဒါဆိုရင်တူတာနဲ့ပေါင်းတော့စိတ်နဲ့စေတသိက်သည်အတူဖြစ်ပါတယ်ဆိုတော့တခုစီပြောရင်ဧကဥပ္ပါဒစိတ်နဲ့အတူဖြစ်ခြင်းဧကဥပ္ပါဒကိုပေါင်းထည့်လိုက်တော့ဧကဥပ္ပါဒအတူချုပ်တာကိုပြောတော့အတူတာကဧကချုပ်တာကနိရောဓအတူချုပ်တော့ဧကနိရောဓဒါပဲသူကဘာမှမထူးအာယုံတူရမယ်ဆိုတော့တူတာကဧကအာယုံကအာရမဏเอกอารมณะป้องไล่ดอเอการมณะหละตุรากะเอกมีหากะวุฒุกะป้องไล่ดอเอกวุฒุกะเปลี่ยนပြောอ่ะจม่าปาลีပြောมั้ยธรรมเมษวยรู้กะเมมาหลูပြောเสยเนมีหาตุจินဟုတ်ပြီเนาะအဲ့တော့จม่าပြောมั้ยเอกုတ်ปาฑะစေနေအတူဖြစ်ခြင်းဧကနိရောဓစေနေအတူချုပ်ခြင်းဧကာရမဏစေနေအာယုတ်ခြင်းဧကဝတ္ထုကစေနေမိယာဓမ္မမိတ်ဆွေတို့အလှဲ့လာပြီပါဠိပြောရမယ်စိတ်နဲ့စေတသိက်ဆိုတာအတူဖြစ်အတူချုပ်အာယုတ်တူမိယာတူတူလေးတူပဲဒါကြောင့်စေတသိက်လို့သိနိုင်ကြောင်းအမှတ်သားကစိတ်နဲ့အတူဖြစ်ခြင်းကိုပါဠိလိုဧကုပ္ပါဒစိတ်နဲ့အတူချုပ်တာကိုဧကနိရောဓစိတ်နဲ့အာယုတူတာကိုဧကာရမဏစိတ်နဲ့မိယာတူတာကိုဧကဝိစုကဒါကြောင့်စေသဘောတရားတစ်ခုကိုစေတသိက်လို့သိနိုင်ကြောင်းအမှတ်အသားဘယ်နှချက်လေးချက်ဒါကိုစေတသိက်လက္ခဏာ၄ပါမြန်မာလိုပဲပြောကြည့်ရင်စိတ်နဲ့အတူဖြစ်ခြင်းစိတ်နဲ့အတူဆုံးခြင်းစိတ်နဲ့အာရုံတူခြင်းစိတ်နဲ့မိယာတူခြင်းအဲ့ဒီမှာအတူလို့ရေးတာဖြစ်ခြင်းနဲ့ချုပ်ခြင်းကြရင်အတူဖြစ်အတူချုပ်ဟုတ်လားကျမတို့အာယုံနဲ့မိယာကြရင်အာယုံတူမိယာတူအနောက်ကိုသွားတယ်ဟုတ်လားဟုတ်လားစာကျက်နီးတင်ပေးတာအနှခုကတူတာကအနောက်ကိုရောက်သွားတယ်အရှိနှခုကအတူရသွားတယ်ဒါကြောင့်အတူတူရူတွေမှန်သမျှဧကဟုတ်လားတူရာမှန်သမျှဧကပြောမယ်ဖြစ်ချင်းဆိုရင်ဥပ္ပါဒချုပ်ချင်းဆိုရင်အာယုံဆိုရင်အာရဏမိယာဆိုရင်ပါဠိပါတက်သွားမယ်အဲ့ဒီလိုလေးဟလာအခုကျမတို့ဓမ္မမိတ်ဆွေတို့ဖခင်ရဲ့နှုတ်တော်တွေဒီတရားပါဠိတော်လေးတွေကိုအတိတ်ပဲသိအောင်ဒီလိုလေးသင်ထားလိုက်ရင်နောက်တစ်ချိန်မှာ
จมารุอารมณ์ดีแล้งจองชอกจ๋ามากูเยยุคดีนั้นนี่จองกูติอย่างตีนเนี่ยตีปิ้งกูเยยุคนั้นตะบาวะผิดลาดาริโอจิ่ดัดลาเมจิ่ดัดลาบีนอกซงดาวไส้พี่รอชุ่ดัดลายินไอ้ยุคกะเลดิแนงกะเลดิพี่ๆเป็ดดารุบารุซะดิพี่เมียนลายินไอ้ดาวิปัตตนาผิดลาบีไอ้หลอเมียนแนงจองจมารุชุ่จ๋าไอ้หลอชุ่บ่สรว่าติอ๋ออะยินตีนเนี่ยตีนาติยุคนั้นนี่จองติอย่างตีนน่ะอะบีดมา ไอ้หลุเมียนเนี่ยจมารุชุจาไอ้หลุชุบ่สรว่าติอ๋ออะยินตีนเนี่ยตีนาติยุคนั้นนี่จองตีอย่างตีนน่ะอะบีดมาไอ้หลุตีพี่รอชุลาเรวิปัตตนาไอ้แล้งจองก็นี่แล้งเสร็จตัวเองแม่ผู่นิพพานยะตัวมาเลยไอ้หลุตัวได้อาคามาอะบีดมาอติญูท้าได้ก้าวหมู่ชื่อตัวปกโกโรตีเด้แม่ผู่นิพพานยะได้อาคามาแม่ยะดีเนี่ยตะเปียงเนี่ยจมารุปฏิตันบิดาปัตตะสรเนี่ยมาต้วยพี่รอตีตัวอะจีนตะคู่ต้วยไล่หยุงเนี่ยสกะลงตะลงต้วยไล่ตาเนี่ยตุ
ရိသံမိတာညံ၄ပါးရသွားမယ်အဲ့ဒါဘာကြောင့်ရလဲဆိုအဘိဓမ္မာနာယူခြင်းရဲ့အကျိုးနာယူယုံမျှနဲ့ဒီအကျိုးရနောက်အကျိုးတစ်ခုရှိသေးတယ်ပါဠိတော်ကိုတလုံးတွေ့ထားရင်အ내အတိတ်ပဲနဲ့သိထားရင်လည်းအဲ့ဒီအကျိုးဒီလည်းပရိသတ်မိတာညံ၄ပါးလုံးရနိုင်တယ်ဒါဆိုအခုကျမတို့ကလင်းတို့သား900အဘိဓမ္မာတရားမသိဘူးနာထားတယ်ကတ္တဗမြတ်စွာဘုရားရှင်လက်ထက်မှာတတန်လူတို့ရဲ့တတန်ဒီအနှစ်2000ရှိတယ်အနှစ်2000လုံးလုံးအဲ့ဒီကတ္တဗမြတ်စွာဘုရားထံကအဘိဓမ္မာတရားကိုသင်ယူထားတဲ့ယဟန်နှစ်ပါးသူတို့သင်ယူထားတဲ့အဘိဓမ္မာမိမာဆိုးတဲ့အတွက်ကြောင့်နေတိုင်းရွတ်ဖတ်တရစ်စေအာဂုံပြန်နေတာအဲ့ဒီလှိုင်ကူမှာနေနေတဲ့အာယတရစ်ဆန်ဖြစ်တဲ့ဟာလာလေးနှုတ်သား900ကအဲ့ဒီအရာလေးကိုနာယူနေရနေတိုင်းမကြားခြင်းလဲကြားနေရတယ်မိုးလင်းမိုးချိုးဒီအတန်မဲကြားနေတော့ဆုလို့လားအတိအဋ္ဌတတရုံလေဒါဆိုရင်သူ့မှာနေတိုင်းအာဟိတ်ကုတလဝိဘက်တောတဝိညာဉ်ဖြစ်လာမဖြစ်ဘူးလားနောက်သူတို့ကောင်းကြီးတွေနဲ့နေနေတဲ့အတွက်ကြောင့်သူတို့တတ်မှာလဲမရှိဘူးသူတို့ဒုက္ခပေးမဲ့သူလဲမရှိဘူးသူတို့နေရာဖြက်စီးမှာလဲမရှိအဲ့တော့သူတို့အေးအေးချမ်းချမ်းနဲ့တေလွန်သွားတဲ့အချိန်မှာဟာလာကျမတို့တာဝရိန္ဒနဲ့ပြည်မှာနှစ်သန်း900သွားဖြစ်နတ်သား900ကကတ္တဗဖျားနဲ့ဂေါရမမြတ်စွာဘုရားမပွင့်ငင်ဒီဗုဒ္ဓဘာသာဆိုတဲ့ဈာကလအတွေးမှာဘာမှကိုကျမတို့ဒီဈာကလမှာအပယ်လေးပုံတစ်ခါမှမကြောက်ဖဲနဲ့ဂေါရမမြတ်စွာဘုရားပွင့်တဲ့အချိန်မှာတာဝတ္ထိပြီးမှာအမျိုးသားကောင်ယောက်ျားအမျိုးသား900လာဖြစ်ပြီးတော့ခဏဝါမြောက်မှာတာဝရိန္ဒနဲ့ပြည်မှာမေရောကိုဗိဓမာတရားဟောဖို့အချိန်မှာမြတ်စွာဘုရားရေမီးအစိုးတကိုးပြတရားပြတဲ့အချိန်မှာကြီးညိုစိတ်နဲ့သာဒနာဘောင်ကိုဝင်လာပြီးရဟန်းပြုကြတယ်။အဲ့ဒီအချိန်မှာဖေရမရှိတော့ရှင်သာရိပုတ္တရာဥပ္ပစေပြုပြီးတော့ရဟန်းဝတ်ရတယ်။ဝတ်တဲ့အချိန်မှာရှင်သာရိပုတ္တရာကမြတ်စွာဘုရားတာဝရိန္ဒမှာမနေ့ကဟာလာညတနေ့လုံးဟောထားတဲ့တရားဒီမနေ့အရုံတက်ပြီးတော့ဆုံးကိစ္စပြီးနေ့လေလောက်အချိန်ကြာရင်သူနာခွင့်ရသွားပြီ။ပြီးရင်သူကဖေရတာဝရိန္ဒပြန်ကြွရင်သူ့အကြောင်းကိုပြန်ရင်အဲ့ဒီရဟန်းကရောအဘိဓမ္မာပြန်ဟောတဲ့အတွက်လူသားတွေမှာရှင်သာရိပုတ္တရာပြီးရင်သူအရင်ဆုံးအဘိဓမ္မာနာရခြင်းအကျိုးရောမရဘူးလား။ရလာတဲ့အပြင်အဲ့ဒီတရားအစုံမှာသူတို့အကုန်လုံးပဋိသင်္ဘိဒပတ္တရဟန္တာကြီးပဲအကုန်ဖြစ်တာ။ဒါဒီအဘိဓမ္မာသင်ယူရခြင်းအကျိုးနာရတာတော့ဒါဆိုရင်ကျမတို့တွေကနာတဲ့အစစ်မဟုတ်တော့အခုစိတ်ပိုင်းတော့ပြီးနေပြီအာပေးတာစိတ်ပိုင်းတော့ပြီးပြီးတော့သဘောအတိတ်ပဲဘလောက်နားလေလဲဆိုတာစာမေးဝဲတော့ဖြေကြအောင်မလင်းတို့သား900ထက်တာလားမတာဘူးလားတာတယ်အဲ့ဒီထဲမှာမှပါဠိလေးတွေကိုတစ်လုံးစနှလုံးစကျမတို့ကပါဠိတွေအကုန်မတတ်နိုင်ဘူးလေနော်အဲ့ဒါပဲတစ်လုံးစနှလုံးစကိုကျမတို့နားလည်အောင်သွားတယ်ဒါကြောင့်ဧကဆိုတာတစ်ကိုလည်းဧကသုံးတယ်တူတာကိုလည်းသိရင်ဒါကြောင့်သဘောတရားတစ်ခုစေတသိက်လို့သိနိုင်ချောင်းကတူလေးတူရှိတဲ့အတွက်တူလေးတူလို့လည်းစာမေးပွဲမှာမေးတယ်စေတသိက်တို့ရဲ့စေတသိက်လို့သိနိုင်ချောင်းတူလေးတူအချက်ကိုပြောပြပါဆိုကိုကစာမကျက်ထားတဲ့ဒါတူလေးတူဆိုရင်တူမကြီးရဲ့တူအလက်ကဲဟုတ်စားသေးသေးလေးတွေရှောက်ဖြေလို့မရောတူလေးတူဆိုတာဖြစ်အတူချုပ်အတူအာယုံတူမိယာတူဒါမှန်မယ်တူလေးတူเนาะဒါကြောင့်ဖြစ်အတူလို့ပြောရင်အတူဖြစ်တာဆိုတူတာကဧကဖြစ်တာကဥပ္ပါဒပေါင်းလိုက်တော့ဧကုတ်ဧကဥပ္ပါဒပေါင်းလိုက်တော့ဧကုတ်ပါဒစိတ်နဲ့အတူဖြစ်ခြင်း
အတူကဧကချုပ်တာကနိရောဓဧကနိရောဓစိတ်နဲ့အတူချုပ်ခြင်းတူတာကဧကအာယုံကစိတ်နဲ့အာယုံတူခြင်းဧကရမဏတူတာကဧကမိတာကဝိတုကပေါင်းလိုက်တော့စိတ်နဲ့မိယာတူခြင်းတစ်ခေါက်ပြန်ဆိုအောင်စေတသိက်လို့သိနိုင်ကြောင်းအမှန်အသားလက္ခဏာ၄ပါးကိုပါဠိမြန်မာနှစ်ခုစလုံးတွဲဆက်၍ပြည့်စုံစွာဖော်ပြပါအဲ့ဒါကြောင့်စိတ်နဲ့အတူသဘောတရားတစ်ခုသည်စိတ်နဲ့လည်းအတူဖြစ်ရမယ်စိတ်နဲ့အတူဖြစ်တိုင်းစေတသိက်လို့သတ်မှတ်လို့မရသေးဘူးစိတ်နဲ့လည်းအတူချုပ်ရမယ်အတူဖြစ်အတူချုပ်ယုံများနှစ်ချက်လောက်နဲ့လည်းစေတသိက်လို့သတ်မှတ်လို့မရသေးဘူးစိတ်ယူတဲ့အာယုံကိုပဲလိုက်ယူနိုင်ရမယ်စိတ်နဲ့အာယုံတူခြင်းအာယုံတူယုံသုံးချက်များနဲ့လည်းစေတသိက်လို့သတ်မှတ်လို့မရသေးဘူးစိတ်နဲ့မှီယာတူရမယ်သိလို့သိနိုင်ကြောင်းလက္ခဏာဘယ်နှချက်ပြည့်စုံရမလဲ၄ချက်များဆုံးအနေနဲ့၄ချက်ပေါ့ထူးခြားချက်တော့ရှိလိမ့်မယ်အဲ့ဒါကတော့ထူးခြားချက်ဒီအဘိဓမ္မာဂုံတူးဆောင်ဆိုတဲ့တိကတော့ကြရင်သင်ရမယ်ဆိုပါဆိုရဲ့ false မယ်နည်းနည်းတော့ပြောဦးမယ်ဟဲ့လားကျမတို့စိတ်ရှိတဲ့တတဝါလို့ပြောရင်အပယ်လေးပုံသားဒီစိတ်ရှိလားရုပ်ကောလူတွေရောရုပ်ကောရောရှိတယ်။နတ်ပြည်6ထက်လဲရုပ်ကောနံရောရှိတယ်။ရူပ16ပုံမှာအတိညာတက်ကိုဖယ်လိုက်15ပုံဒီရုပ်ကောနံရောရှိတယ်။ဟုတ်လား။အဲ့တော့ရုပ်ကောနံရောရှိတဲ့တတ္တဝါတွေအတွက်တော့ဧကုပ္ပါဒ၊ဧကနိရောဓ၊ဧကရမဏ၊ဧကဝိတုကပြဿနာပါမရှိဘူး။အရူပပြမာဆိုရင်ရုပ်တော်မရှိဘူး။နံတော့ရှိတယ်ဆိုအရူပပြမာတွေမှာစိတ်မရှိဘူးလား။စေတသိက်ကောသူ့ရဲ့စေတသိက်တို့ဒီစိတ်နဲ့အတူဖြစ်မှာပဲ။စိတ်နဲ့အတူချုပ်မှာပဲစိတ်ယူတဲ့အာယုံကိုပဲစေတသိက်လိုက်ယူပေမဲ့သူ့မှာမှီယာဝတ္ထုမရှိဘူးဆိုသူ့ကြရင်အရူပဗျမအတွက်ဆိုရင်စေတသိက်လက္ခဏာတိ3ပါးသွားလိုက်။ဒါကြောင့်4ပါးဆိုတာအများဆုံးကိုပြောထားတာ။အမြဲတမ်းမဟုတ်ဘူးဆိုတာသိရ။ဟုတ်လား။အဲ့ဒီအရူပဗျမကြရင်3ဓမ္မမိတ်ဆိုတော့ဒီလောက်ပဲသိစာမေးပွဲမှာမမေးသေးဘူး။အဲ့ဒါဘယ်ကြတော့မှသိရမလဲဆိုအဘိဓမ္မာဂုံတူးဆောင်ကြရင်သိရလိမ့်မယ်။ဒါကြောင့်ကျမတို့ကလေနံဓာတ်စေတသိက်လက္ခဏာတွေ၄ကြီးပဲမဟုတ်ဘူးဟဟလားကျမတို့၄ပါးဆိုတာအများဆုံးကိုခြုံပြောတာလို့သိရမယ်ဟဟလားအရုပဗျမာကြလို့ရှိရင်တော့စေတသိက်လက္ခဏာ၃ပါးပဲရှိတယ်ဘာလို့ဆိုဒါလည်းနည်းနည်းထည့်ပြောတာကတိကကြောကြရင်သိရမယ်လို့ပြောတော့လဲအခုကျမတို့ရဲ့ဟဟလားဘိဓမာမေကွန်းထုတ်တဲ့ဆရာတော်တွေကဟဟလားဘိဓမာရောတိကရောမေကွန်းထုတ်ရတဲ့ပုံကိုယ်တွေကြီးပဲအဲ့တော့ဆရာတော်ကြီးတွေကတခါတလေကျမတို့အဘိဓမ္မာသမားလေးတွေလာမေးတဲ့မိကွန်းထဲမှာဂုံထူးဆောင်မိကွန်းနေပါတယ်။အဲ့ဒီလိုပါလာတဲ့အချိန်ကျတော့စာမွေးကြီးဖြစ်သွားပြီလေ။ကျမတို့ကဆရာတော်ပြားကဒါတိကကျော်မိကွန်းမလို့တပည့်တော်တို့မဖြေတော့ပါဘူးလို့ဖြေလို့မရဘူးလို့ပြောခွင့်မရှိဘူးလေ။မိကွန်းလာပြီ။ဟာလာမေးသမျှကိုကျမတို့ကရအောင်ဖြည့်ညစ်ပြီးဖြေရရင်ယူမရရင်လှူပဲ။ဖြစ်မယ်။ရရင်ယူရမှာပဲဘာအမှတ်မရရင်လှူတယ်တပည့်တော်တို့မဖြေနိုင်ပါဖေရပဲအဲ့တော့ကုသိုလ်ကရလားမရဘူးလားအဘိဓမ္မာစာမွေးတွေကအဲ့ဒါတိတ်ကောင်းတာပဲအောင်ရင်လဲကုသိုလ်ရကြပြန်တော့လဲကုသိုလ်ရအောင်တော့လဲထပ်ထက်သိရတာပေါ့ကြတော့လဲထပ်ပြန်စ조사ရတယ်ဆိုတော့ကုသိုလ်ရလားမရဘူးအဲ့တော့ကျမတို့ကအဘိဓမ္မာသင်ပြီးမှအကုသိုလ်ဖြစ်တယ်ဆိုရှုံးတယ်နော်ဒါကြောင့်ဒါသိရဒါကြောင့်စေတသိက်ဆိုသည်မှာစိတ်ကိုမိ၍စိတ်ကိုချဲလေတဲ့နေရာမှာစိတ်မရှိဘဲနဲ့ဖြစ်လို့မရအဲ့ဒါလေးကိုသင်ခြင်းလို့ချီလာတာစေတသိက်ဆိုတာဒါလေးနည်းနည်းပြောခြင်းလို့စေတသိက်ဆိုသည်မှာခုနစာလေးပြန်ပြေးရတယ်စိတ်ကိုမှီ၍ခဏထားလိုက်ချဲလေတာခဏထားလိုက်စိတ်ကိုမှီပြီးတော့ဖြစ်ရတဲ့အတွက်စိတ်မရှိရင်ဖြစ်လို့တခါစိတ်ဆိုတာဘာဖြစ်တယ်အာယုံကိုအဲ့ဒါလေးခဏခဏပြောနေတယ်အာယုံကို
तू आ आयों ट्रे रे खा मा या आ यू भी रो ती डे दबावा ऐना मैं में था सोये से का आयों को या यू भी ती डे निया मा से डे का से ने अटू ताली दिया में नो से ने अटू से पी अटू लाई भी रो पीटे से चो ये अटू लाई भी रो छोटे अभी सही का आयों को याँ जुए सही यूरे आयों को ले तू का लाई भी रो अटू आयों बिया ला में बिया बिया ने यामा सही ये लोग का आयों को याँ यू भी ती डे सही डे दे का जारो मती ती डे लोग दी सही लोग सही डे दे लोग हो तू वह मासो बाजो सीने सेमा हला डो ए ए चो ना तो मामे चो रुसो यू चारे सेमा लिया डो ए चो तो ये छोगा सेठ दे दे हु तें द्वारे नियामा सेठ दे बांगाज़ न बासी गाज़ न पारे आने भीरो इन्हें तमं सेठ सतोमाये आगुदो सेठ दे सलेबाये न सने कोना बातें द्वारे नाउटन न सन गावा चंदीरे अरे मा उबे मा सुबाजो ऐ सेठ दे गाज़ न पारे आ पटमाजो सेठ दे का पता सेसो दी मा आयोगो या युवी तीरे नियामा से ने अटू पी भी अटू छोटे डे पता शिला पता गा से युरे आयोगो तुआ ट्वेटी डे लो दी पता सो दी मा आयोगो ट्वेटी डे तबो से युरे आयोगो तुआ ट्वेटी वेदना सो दी मा से युरे आयोगो खांसा डे तबो तू जा रो वेदना जाए खांसा रे पता जाए ट्वेटी तीन्या से डे जा रो से युरे आयोगो मत पामे हो सुनो नेरा ऐसे डे गाज़ न बालों दी से युरे आयोगो बे मत लोबा से डे सोए से युरे आयोगो लोजिन टम्मे डे तबो प्यामा दोबारा से डे सोए से युरे आयोगो मचे ने पु कितन चंदने तबोरी ताजाम प्योजना से डे गाज़ न बालों दी से ने अटू पिया से चोए तो चाहिए क्या लोग मियां तो ले अटू चोया रे अभी से युरे आयोगो वे लाई बिरो युया रे युरो युआ रे मती डे पु ती राब दूलो से ये लो अरे लो तबोशी रे जो एकारमनालु तोमा नाले बिनो अरे नया मा से ते सोडा से मशीवे चलो मियाओ से ने से ते अकोंगलों दी आयोंगो याँ युबी ती डे डे आयोंगो याँ युबी रो कांसा डे डाली बारी मशीव ला ताजा आयोंगो जुरे दबो आयोंगो तीरे दबो पालीलो नामा लो तोमे पालीलो नामा नामा ओ जमारुवा अत्तेन लाइडो नन सोडा आयों मा न्यूकन शांत रे तबो आयों को युरे रे तबो शीरे ट्वेजा अरे नने मा बाउ ठे यारे से गोले ठे यारे से ने अटूट शे दो से डे गोले ठे यारे ताजा से ने से डे डो दी आयों टूला में टूला आयों टूलाओ एका रमना लो तो ने नियामा से का आयों को याँ युवी तीरे से डे का से युरे आयों डे मा तू तबो ते या अटा मतामे खंजामे ढारे गोलों द्वारे में ताजा सही ने सिद्ध दे नकुबाओ नामा लोटा ताजो ये नंसोरा आयोंगो न्यूडे डे दबोवे आयोंगो तीडे डे दबो आयोंगो खंजा डे दबो गोशी लाम शिवला ढामे मा अरे नं या भाव कावा सही ने सिद्ध दे नकुजलों कावा नं या सही ने सिद्ध दे नकु कावा ने यामा बेया दी सेगा सेठ दे सो दी माँ तासो से मशीबे ने सेठ दे पिलो में यारो सामो में गों लावी न न या न बने म्योशी दले न म्योशी दे बाने ने बाने ले से न ने सेठ दे न मा पे आ से सेठ दे सो दी माँ से को मीवे से को चले रे लो प्योरे एट्रे न न म्योवे पे आ दी अमीगन्ने मी डडे नये नस्कु कोई बात नहीं अमीगन्ने मा से मी डडे ने मा से डटे अरे सामो मी कुम्पित आवे अरे यू चीला आला अच्छा
nan aya nan so di ma ayon ko nyet de tbaw shi de akha ma nan aya yu ya do taya ma sain ne se de de sain so di ma ayon ko ya yu bi ti de se de de so ra sain yu de ayon ko atu lai yu ya de hou la a ri lo shi de niya ma nan nan myo aya amigan nan ko pyo pya ba so yin say အဲ့ဒီမိတတ်တဲ့နံကိုပြောပြပါဒါဆိုရင်အမိကန်နံနဲ့မိတတ်တဲ့နံကိုစကားတစ်ခုလေး definition နဲ့ပြောပြပါဆိုစေတသိက်ဆိုဒီမှာစိတ်ကိုမိပြီးတော့မှစိတ်ကိုချဲ့လေတတ်တဲ့အတွေ့အကြောင်းအမိကန်နံမှာစိတ်ဖြစ်၍ချဲ့တတ်ချဲ့လေတတ်မိပြီးမှချဲ့လေတတ်တဲ့တရားကတော့စေတသိက်ဒါကြောင့်အမိကန်နံမှာစိတ်မိတတ်တဲ့နံမှာတဘောပေါက်ပြီလားဒါကြောင့်စိတ်နဲ့စေတသိက်ဒီအတူရှင်ပြီးတော့မဖြစ်ဘူးလားရှင်နာကိုကျမတို့ကစိတ်ပိုင်းတုန်းကတံပယုတ်လို့မတွေ့ဘူးလားတံပယုတ်ရှင်နာရှိမရှင်နာရောမရှိဘူးလားဘာလဲဝိပယုတ်တံပယုတ်ဝိပယုတ်စသည်ထဲမှာရှင်နာတွေကိုပြောတာကိုလိလာတာကိုတံပယောကဗေဒလို့ရောမကြားခဲ့ဘူးလားဗေဒကြီး6ဗေဒမှာတံပယောကဗေဒတွေ့ရင်တံပယုတ်စိတ်ဝိပယုတ်စိတ်တံပယုတ်ဝိပယုတ်မဟုတ်သောစိတ်ဖြေရသလိုပဲစိတ်နဲ့စေတသိက်ဒီအတူဖြစ်အတူချုပ်အာယုံတူမိယာတူဆိုရှင်းမနေဘူးလားရှင်းတဲ့အတွက်ဒါကိုတံပယောကအမှန်အသားလို့လည်းသုံးဒါကြောင့်စေတသိက်လက္ခဏာ၄ပါးလို့လည်းသုံးတယ်နောက်တနည်းတံပယောကလက္ခဏာသွားပြီတံပယောကဗေဒမဟုတ်နော်တံပယောကလက္ခဏာလည်းဘယ်နှပါလေးပါစေတသိက်လက္ခဏာ၄ပါတံပယောကလက္ခဏာ၄ပါသဘောတရားတစ်ခုကိုစေတသိက်ဟုသိနိုင်ကြောင်းအမှန်အတား၄ပါဒါမှမဟုတ်ရင်တူလေးတူကြိုက်တာမေးအဲ့ဒီနေရာတည်ဆယ်မှတ်တန်တပုတ်ဒါကြောင့်တေးသေးချာချာဧကုတ်ပါဒပိုင်အောင်ကြက်ထားပါတူလေးတူတေးချာကြက်ပြီးရေစေတသိက်ရဲ့ definition ပိုင်အောင်ကြက်စေတသိက်ဆိုသည်မှာစိတ်ကိုမီ၍စိတ်ကိုချဲ့လဲဓာတ်တော်ကြည်၍ဟလာစိတ်နဲ့စေတသိက်ဒီဧကရမဏလက္ခဏာအယအာယုံကိုရအောင်ယူပြီးတော့တိတတ်တဲ့စိတ်နဲ့အတူဖြစ်တတ်တဲ့အာယုံတူတတ်တဲ့သဘောမရှိဘူးလားဒါကြောင့်အာယုံနဲ့ပတ်သက်တဲ့အတွက်ကြောင့်နာမနံလို့သုံးတဲ့နေရာမှာအမိကန်နံမိယာနံကွဲပါစေစေတသိက်ပေါင်းဘလောက်ရှိ52ပါးကိုအုပ်စု3အုပ်စုပဲခွဲမယ်အညာတမန်းစေတသိက်က73ပါးအာကုတုစေတသိက်က14ပါးတောဘနာစေတသိက်က25အဲ့တော့အိမ်စာပေးလိုက်မယ်မနှက်ဖန်ရှိသေးလားအော်ရှိသေးတယ်ဆိုတော့အိမ်စာအနေနဲ့ဆယ်မတော်ရေးချို့တင်လိုက်တဲ့တပစိတ်တာတာရဏစေတိတ်ခုနှစ်ပါးပကိန်း6ပါးအာကုတုစေတိတ်14ပါးလေးနည်းနည်းလေးနှုတ်တက်အောင်ကြော်ညာခြင်းလေးနည်းနည်းလေးကြည့်မလားအော်ဆရာမစိတ်ကကြက်ရအောင်မဟုတ်လားအော်စိတ်ကကြက်ပဲဆိုမကြည့်နဲ့ပင်မမယ်မကြည့်နဲ့တော့မနှက်ဖန်မှာအလွတ်ကြက်မယ်နော်โอเคပင်မမလို့မဖြစ်ဘူးဓမ္မပိတ်စေတော့အားမွေးရအောင်မှာကဲဒီနေ့သင်တန်းသိမ့်ပါမယ်